နောက်ဒီနေ့မနေ့ပါတင်လဲဟာဘီပါလဲခရစ်တော်ရှိခြင်းနဲ့ခရစ်တော်ရှင်ခြင်းယောဂီသူတိုင်းမှာခရစ်တော်ရှိလားခရစ်တော်ရှင်လားအဲ့ဒါအရေးကြီးတယ်ဟာလားခရစ်တော်ရှင်ဖို့ဘာလို့လဲနှုတ်ကပတ်တော်နှုတ်ကပတ်တော်အပေါ်မှာဘာဖြစ်လို့လဲတရှင်တော်ဝိညာဉ်တော်ကလှုပ်ရှားတယ်ဝိညာဉ်တော်ကဒီတိုင်းရှောင်းမလှုပ်ရှားဘူးနှုတ်ကပတ်တော်အပေါ်မှာလှုပ်ရှားတဲ့အခါမှာခရစ်တော်ရဲ့ကိုယ်တတ်တာကိုအစ်စ်ပြုပြင်ပုံသွင်းတာကိုဘာဖြစ်လဲခံစားလာမှာဖြစ်တယ်အာမင်အဲ့ဒါမတိုင်ခင်ရှေ့တစ်ချိန်မှာဗာသင်သွားလဲကိုင်းဘောကမြတ်တာယေရှုမြတ်တာကြီးလားကြီးတယ်ကိုင်းဘောကနေယေရှုထားတဲ့မြတ်တာအလွန်ကြီးတယ်ဘယ်သူမှအဲ့ဒီမြတ်တာမျိုးမထားနိုင်ဘူးဟုတ်လားမဟုတ်လားဒါကိုနားလဲစေခြင်းတယ်တော့အခုချိန်မှာကျွန်တော်နောက်တစ်ခုဝင်ခဲ့မယ်နော်ရှင်မာကုရှင်မာကုအခန်းကြီး15မာကု16:15 မာကု16အပိုင်ငယ်15ကိုဖတ်အောင်ဒုလားမာကု16:15ဒါတင်တို့ဒီဆိုတာဖတ်ပါဦးတင်တို့ဒီတော့ပြင်လိုက်တာရေရေရှိတဲ့နာမှုပါလေပြင်းရတော့တော့ပါတော့ပါတင်ကြီးနေတာပေါ်ပေါ်ဆက်တော့ဟုတ်ပြီယေရှုကကောင်းကင်ဘုံသွားကနေမှမှာခဲ့တဲ့စကားအရာရေးကြည့်တယ်တိတ်ရေးကြည့်တယ်သူကောင်းကင်တက်ခတ်နေမှာခဲ့တာလေသွားကနေပြီနောက်ပြန်မတွေ့နိုင်တော့ဘူးတော်တော်အရေးကြီးတယ်ဒီလိုအချိန်မျိုးမှာဟာအမိုက်တောင်းနေတခြားသိမ်းအဲ့လိုမှန်မလားအရေးရန်ကြီးတဲ့အချိန်မှာစကားများများပြောဖို့အချိန်မရှိတော့ဘူးဆိုရင်အဲ့အချိန်မှာပြောတဲ့စကားအရေးကြီးတဲ့ဟာလားမကြီးတဲ့ဟာလားဟာအရာအရေးကြီးတဲ့ဟာဟုတ်လားမဟုတ်လားဆိုပါစို့အဖွားသေးတော့မယ်ကလေးတွေကိုမှားမယ်ငါတော့တောက်ရီခွက်အိမ်နောက်ဖေးမှာထားထားတယ်ကြာလားညဆိုတခုလာတက်တဲ့သိမ်းဒါမှန်မလားတတော်မမှန်အရာအရေးကြီးတဲ့အချိန်ရောက်နေပြီဆိုလို့ရှိရင်သူရဲ့မှားကြချက်ကလည်းအလွန်အရေးခုယေရှုကောင်းကင်သွားတော့မယ်ဒီစကားယေရှုကောင်းကင်သွားကနေမှပြောတာယေရှုကောင်းကင်ဘုံတက်ခါနေမှသူပါမှားခဲ့လေလိုက်ဆိုတင်တို့ဒီလောကီနိုင်ငံအရရရှိသမျှသူသွား၍ဝိညာဉ်တတ္တဝအပေါင်းတို့အားအင်္ဂုလိတရားကိုဟောကြလော့ယေရှုကတပည့်တွေကိုမှားတယ်သူမှားတဲ့ဥစ္စာကနေရာအနှံ့သွားနေရာအနှံ့သွားပါသွားတဲ့ရည်ရွယ်ချက်ရှိတယ်ဘာလို့ဖို့လဲအယုံကြည်လီဟောပါလူမျိုးတကာကိုဟောရမယ်နေရာအနှံ့သွားရမယ်ဒါပေမဲ့အဲ့ဒါကအလဲမဖြစ်ရဘူးနေရာအနှံ့သွားရမယ်အဲ့ဒါစီးပွားရေးအတွက်မဖြစ်ရဘူးနေရအနှံ့သွားရမယ်အဲ့ဒါကိုဘဝအတွက်မဖြစ်အောင်နေရအနှံ့သွားရမယ်ဘာလို့ဘို့ဘာလို့ဘို့အေယုန်ဂေလိဟောဘို့အဲ့ဒါယေရှုကိုယ်တိုင်မှားတဲ့စကားပဲဒါအင်မတန်အရေးကြီးတယ်ဒါဆိုလို့ရှိရင်ဖယားလူတော်ကဒီကဘာကြီးကဘာနဲ့ပြည့်ဖို့လဲဖယားလူတော်ဒီကဘာကြီးကဘာနဲ့ပြည့်ဖို့လဲဤကဘာကအယုန်ဂေလိတရားနဲ့ဘာဖြစ်လဲပြည့်ဖို့အဲ့ဒါဘုရားလိုတော်ပဲအယုန်ဂေလိတရားနဲ့ပြန့်ဖို့ပြည့်ဖို့အဲ့ဒါဘုရားလိုတော်ပဲဒါဆိုဘုရားသခင်ကတင်းကိုဩစတြေးလျကိုပို့လားမိမဲ့ဘာအတွက်ပို့လဲဘာအတွက်ပို့လဲအယုန်ဂေလိတရားအတွက်ပို့တာဒါပဲတင်းရတဲ့ဘာအတွက်လာလာလေဘုရားသခင်မပို့ဘဲနဲ့တင်းဒီနေရာကိုရောက်เสียအကြောင်းမရှိဘူးတဲ့အမျိုးမျိုးရွယ်ချက်နဲ့ရောက်ရောက်မှာပေါ့အကြောင်းမျိုးမျိုးနဲ့ပေါ့အစောနေ့ဘုရားကြီးမှာခက်ခဲလို့ရောက်တာဖြစ်ချင်လည်းဖြစ်မယ်ဒါမှမဟုတ်အမျိုးတွေအားလုံးအော်ရှိလက်သွားလို့ငါလည်း
ตัวเมตาเลฟิจิมเจเมถามุตูตัดเชนลูพิชิมเจเมถามุบมาบีมาไตบัวดิจังบาจังญาจังสับบิกุยามานิลูมิอาบลาอเมียวเมียวเปียตนาชีเดแต่จังทวีลาเลพิชิมพิชิมบลูนีเนเวตินยาวยาวตีจาราตะคูกะพยาคิมะปู่เวเนตินดีเนียวยาวเสียจังไม่ชิวพยามะปู่เวเนตินไม่ยาวนายพยากะปู่เดซอยิวเจชีเดบาตั่วเลเอวังเกลีเปลี่ยนผู้เอวังเกลีตั่วตินโปดาอะละตินมะเม้เนสอพยามะยวยเจ็ดชิอุมาดีซะบวดีองค์สาตะคูพยาทะกินลูตะหยอกกะดีอาโอลุไลยันลุวินเนดาผิดตัวละลายวยเจ็ดชิล่ะยวยเจ็ดชิเดตะมาไม้ลุไลเดลูตะหยอกกะยันนะบะนะโออโจเนดีตันจองเนยอฉิงเนไม้ผิดตัวละหมอบุเนาะตุมาดาลุดายวยเจ็ดရှိတဲ့လူအများကြီးကိုတယောက်တည်းရဲ့အတန်နဲ့လူထောင်ပေါင်းများစွာကြားဖို့သူရွေထားတာ။တင့်ကိုဘုရားသခင်လှုပ်ထားတာရွေချက်ရှိလား။ရှိတယ်။တင့်ရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်ဘုရားသခင်လှုပ်ထားတာရွေချက်ရှိတယ်။အဲ့ဒီရွေချက်ဟာတင့်အားဖြင့်အေယုန်ဂေလိတရင်စကားပြန်ဖို့ပဲ။ပြန်ဖို့ပဲ။အဲ့ဒီအတွက်လက်မှတ်လို့လား။လို့လား။เอวังเกลีซราบาเล่2ฉับเวเอวังเกลีซรา2ฉับเวติชามัดดาไลเอวังเกลีซราบาเล่2กอ5 21ผัดจิอ๋อเอวังเกลีซรา2กอ5 21เอวังเกลีซราบาเล่เกษตรดอดูโกงารอตั่วจองပြည့်ရှိတော်သူဖြစ်စေတော်မူ၏။ကြောင့်မူကားငါတို့သည်ထိုသူအားဖြင့်ဘုရားသခင်ရှိတော်၌ဖြောင့်မတ်တော်သူဖြစ်မိအကြောင်းဒီ။ကျင့်တော်အဘယ်ကြောင့်နည်းမူကားဘုရားသခင်သည်အပြစ်နှင့်ကင်းစင်တော်သူကိုငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စေတော်မူ၏။အနံပါတ်၁တစ်ချက်ဘုရားကလည်းအပြစ်လုံးဝမရှိတဲ့သူကိုငါတို့ကြောင့်ဘာဖြစ်စေလဲ။အပြစ်ရှိတော်သူဒါဆိုရင်နံပါတ်1တစ်ချက်ကငါကြောင့်ယေရှုအပြစ်ရှိအပြစ်နဲ့ကင်းစင်တော်သူဆိုဘာတူလဲယေရှုဘာတူကြောင့်အပြစ်ရှိလဲငါကြောင့်ယေရှုအပြစ်ရှိတယ်ယေရှုကြောင့်ယေရှုကြောင့်ငါအပြစ်လွတ်ပြီလားလွတ်ပြီလားအပြစ်လွတ်သွားပြီအဲ့ဒါကိုဘာခေါ်လဲအေဝံဂေလိတရားအေဝံဂေလိတရားဆိုတာနှစ်ချက်ပဲငါကြောင့်ယေရှုယေရှုကြောင့်ငါအဲ့ဒါကိုပြောရမှာအဲ့ဒါပြောရမှာငါတို့အပြစ်ရှိတယ်ဒါပေမဲ့အဲ့အပြစ်ယေရှုယူသွားပြီဒါဆိုငါတို့ဘာအပြစ်မရှိတော့လွတ်သွားပြီအဲ့ဒီအကြောင်းကိုနီလန်အမျိုးမျိုးနဲ့ဝင်ခအဲ့ဒီအကြောင်းကိုနီလန်အမျိုးမျိုးနဲ့ဝင်ခအဲ့ဒါအေယုန်ဂေလိပဲအဲဒါဆိုဒီနေ့ဓမ္မရှိတဲ့ညီကောင်မောင်တို့မအေယုန်ဂေလိဆိုတာခက်ခဲလားဝေငှတာခက်လားမခက်ဘူးလားအဲအဲ့လိုသွားလားမခက်ဘူးလားကဲခက်လားမခက်ဘူးအဲ့ဒီအကြောင်းနီလာအမျိုးမျိုးနဲ့ပတ်ပြီးပြောရမှာဒါပဲဒါပဲငါကြောင့်ယေရှုပြည့်ရှိသွားတယ်ယေရှုကြောင့်ငါအပြည့်လွတ်သွားတယ်အဲ့ဒီအကြောင်းအမျိုးမျိုးပြောရမှာလက်ပါပြီတော့မဟုတ်တမလားအဲ့ဒါပြောတတ်ဖို့ပဲအဲ့ဒါပြောတတ်ဖို့ပဲနီလာအမျိုးမျိုးနဲ့ဩငါတို့အပြစ်ရှိတယ်အဲ့အပြစ်ရှိတာကိုလည်းပြောတတ်ရမယ်ဟုတ်လားအမျိုးမျိုးနီလာအမျိုးမျိုးနဲ့စပြောတာတော့ဘယ်သူကပြောတတ်မှာလဲဒါပေမဲ့ပြောရင်ပြောရင်နဲ့ကြာတော့မဖြစ်လာလဲပြောတတ်လာတာပေါ့ပြောတတ်လာတာပေါ့ချက်ချင်းရတော့လူကပဲပြောနိုင်မလဲဟုတ်လားဒါပေမဲ့တဖြည်းဖြည်းပြောရင်ပြောရင်ဝေငှရင်ပရမဖြစ်တာပေါ့ယေရှုတော်မှာအကြာကြီးပြောမှာယေရှုထွက်တာရေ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 ယေရှုဟာလာမဟုတ်တော့ဘူးချက်ချင်းอ่ะဒါပေမဲ့အဲ့ဒီအကြောင်းကိုကျွန်တော်တို့ပြောရမယ်ဆိုတော့ပြောတဲ့အခါမှာယေရှုကငါတို့အပြစ်ကြောင့်ဒေခံသွားတယ်သူ့အတွင်းနဲ့ငါတို့ပြစ်ကိုဆေးတယ်တချို့ပြီး၃ရက်ကြာတော့ယေရှုတည်ခြင်းကပြန်ရှင်တယ်တည်ခြင်းကိုအောင်မြင်တယ်အဲ့ဒီယေရှုကခမရအပြစ်ကျွန်တော်ပြည်အလုံးကိုဆက်ပြီးပြီရောက်ကြည့်လက်ခံငရဲသွားစရာအဲ့ဒါဗာတရားလေအဲ့ဒါအေယုန်ဂေလိတရားအဲ့ဒါကျွန်တော်ပြောမယ်အေယုန်ဂေလိတရားအတွက်တင့်ကိုပို့ထားတာတချို့လူတွေမြန်မာပြည်မှာအေယုန်ဂေလိလက်မခံဘူး
ကိစ္စမရှိဘူးဘုရားခင်သူ့ကိုပို့မယ်မြန်မာပြည်မှာသူမပြောင်းလဲဘူးလေမပြောင်းလဲတော့ဘုရားသူ့ကိုဘာလုပ်ရလဲမလေးရှားကိုပို့တယ်မလေးရှားမှာပြောင်းလဲခိုင်းတယ်တချို့ကထိုင်းနိုင်ငံပို့တယ်ထိုင်းမှာပြောင်းလဲခိုင်းတယ်တချို့ရဲ့အဲ့ဒီနဏ္ဍာလုံးမပြောင်းလဲဘူးဩစတြေးလျကိုပို့တယ်ဩစတြေးလျရောက်မှာပြောင်းလဲသွားတယ်မတူတော့တယောက်နဲ့တယောက်အရေးကြီးတာဘုရားသခင်ရဲ့ရွယ်ချက်ကအရေးကြီးတာဘာဖြစ်ဖို့လဲကိုယ်တိုင်နံပါတ်1ပြောင်းလဲဖို့ပဲနံပါတ်1ပြောင်းလဲပြီးတဲ့လူအတွက်ဘုရားလိုတော့ဗာလဲအယုံကလေးတော့ဟောဖို့ပဲလုပ်ဖို့ပဲဒါပဲအဲ့ဒါလေတရားဟောဆရာမသင်အုပ်ဆရာမဟောဖို့ဘုရားသခင်ခိုင်းတာမဟုတ်ရုပ်ကြီးသူတိုင်းမှာတာဝန်ရှိလားမင်းပဲဒီဥစ္စာကအသင်းတော်ခိုင်းတာလားယေရှုခိုင်းတာလားဘုရားဟောဆရာကိုခိုင်းတာလားယုံကြည်သူတိုင်းကိုခိုင်းတာလားယုံကြည်သူတိုင်းကိုခိုင်းတာလေဒါဆိုယုံကြည်သူတိုင်းတာဝန်ရှိလားပလင်ရမဆင်ရမဟောရမလားနေရာတကာဟောရမလားနေရာတကာမှာဝင်ရဖို့ပဲလေဟုတ်လားမဟုတ်လားဘုရားကောင်းမြတ်တဲ့အကြောင်းကိုနေရာတကာဝင်ရဖို့ပဲအဲ့တင့်ကိုဘုရားသခင်ကတုံးလိုက်မယ်တင့်မဝင်ရနဲ့မဝင်ရလည်းတုံးလိုက်မယ်တုံးနည်းရှိတယ်မတူတယောက်နဲ့တယောက်ဖျားကတုံးတဲ့နီးရှိတယ်မတူဒါပေမဲ့တင်းအတုံးမခံခြင်းလို့တော့မရဘူးဖျားကလေတင်းကိုရည်ရွယ်ပြီးမှလောကမှာထားတာအလကားထားတာမဟုတ်အဲ့ဒီပိုင်ရှင်ကလေတင်းအတုံးမခံခြင်းလဲသူရအောင်တုံးသွားမယ်ဒါပေမဲ့သူဘလို့တုံးသွားလဲဆိုတာတင်းနောက်သိလာလိမ့်မရလို့တော့ပဲရမယ် तू ကတခင်လေဘယ်ကလန်ကဆန်လုံးလို့ရမယ်လုံးရင်လဲအဲ့ချားရရအောင်တုံးသွားမယ်တုံးနီးရှိတယ်အခုပြောပြသွားမယ်ပြောပြမယ်နံပါတ်1ရုပ်ကြည်သူတရားအင်္ဂလီလို့ဖို့ဘုရားခင်ထားတော်လဲမလုပ်မလုပ်ဘူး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 ကြာကြီးပဲမလုပ်ဘူးမလုပ်လို့မရဘူးလုပ်ကိုလုပ်ရမလုပ်တဲ့အတွက်ဘုရားသူ့ကိုဘယ်လိုလောက်ခိုင်းလဲဆိုတာကြည့်တမန်တော်ဝတ္ထုအခန်းကြီး8အယုံကလေးမလောက်တဲ့ယုံကြည်သူတွေကိုဖျားလောက်ခိုင်းနီးရှင်းတော့အယုံကလေးမလောက်တော့ယုံကြည်သူများကိုယုံကြည်သူများကိုဖျားသခင်အတုံးပြုတ်နီးအယုံကလေးမလောက်ဘူးမလုတ်ပေမဲ့ဘုရားခင်သူတို့ကိုဘလို့တုံးတယ်လဲကြည့်တမန်တော်ဝတ္ထုခန်းကြီး8အပိုင်ငယ်1ကနေကြည့်ပါဦးဖတ်ပါဦးတရားကိုယုံတည်သောသူတို့သည်တတိပံကိုတကြွ၍ပြင်းစွာငိုကြွေးမိတန်းခြင်းကိုပြုကြ၏ရပြီအဲ့ဒါအပိုက်ငယ်ရှစ်အထိမဖတ်တော့မှတ်ထားလိုက်တမန်တော်ရှစ်တိကနေရှစ်အထိယေရုရှလင်အသင်းတော်အသင်းတော်နာမည်ပါလဲယေရုရှလင်အသင်းတော်ဒီယေရုရှလင်အသင်းတော်ကဖယားကသူ့ကိုဘာလုပ်ဖို့အတင်းတော့လုတ်ခိုင်းလဲအေယုံကလေးလုတ်ဖို့မှတ်တာအတင်းတော့လုတ်တဲ့ရွယ်ချက်ကနှစ်ခုပဲတစ်ခုကအတင်းသားတွေတိဆောက်မယ်နောက်တစ်ခုကအေယုံကလေးလုတ်မယ်ဒါပဲဒါဖယားရွယ်ချက်အဲ့တော့ယေရုရှလင်အတင်းတော့ဟာတပြေးပြေးကြီးလာအတင်းတော့နော်တပြေးပြေးကြီးလာတယ်အင်းအားများလာတယ်အစီစင်းနေများလာတယ်အလုတ်လည်းများလာတယ်အဲ့ဒါနဲ့ပဲတဖြည်းဖြည်းမလုပ်ပြီလေသလားအယုံကလေးမလုပ်တော့အယုံကလေးလုတ်တတ်တဲ့တမန်တော်တွေရှိလားယေရုရှလင်မှာတမန်တော်ရှိလားတမန်တော်ရှိတယ်တပည့်တော်ရှိတယ်တရားဟောဆရာတွေရှိတယ်သူတို့ကလေတပတ်တပတ်တရားဟောတယ်အလုံငယ်ကောက်တယ်တချင်းဆိုတယ်တပတ်တပတ်လေးတရားဟောလိုက်တချင်းဆိုလိုက်အလုံငယ်ကောက်လိုက်ပွဲလုံးလိုက်မအားဘူးအယုံကလေးလုတ်ဖို့မအားဘူးအပတ်တိုင်းတော့အစီအစဉ်နေရှိတယ်ဒါပေမဲ့ဘာမအားဘူးလဲအယုံကလေးလုပ်ဖို့မအားဘူးမအားဘူးအယုံကလေးလုပ်ဖို့သူတို့ဘေးနားမှာလေယေရုရှလင်ဘေးနားမှာရှမာရိမြို့ရှိတယ်
ရှမာရိလူတွေရှိတယ်အဲ့ဘေးမှာတနာပါတယ်အသက်ရှင်တဲ့ဘုရားကိုမသိဘူးရှမာရိလူတွေအဲ့ငရီလောက်ပါလားအဲ့ရှမာရိလူတွေကိုမလောက်ဘူးမလောက်သွားပါစေငရဲမလောက်ဘူးအဲ့ငရီဘုရားရှမာရိလူကိုချစ်လားချစ်တယ်သူကိုယ်တိုင်ဆင်းလာပြီးပြောလို့မှမရတာသူအဲ့စကားပြောဖို့သူလူတွေကိုလွတ်ထားပြီးပြီလေလောက်ရမှာပေါ့ဒါပေမဲ့အဲ့ဒီအသင်းတော်ကလူတွေကလုံးဝမလုံးတမန်တော်တွေလည်းမလုံးဘူးသင်းတောက်တွေလည်းမလုံးဘူးအိုက်ခေတ်ကလေးကသင်းတောက်တွေရှိပြီတမန်တော်ရှစ်ဆိုရင်သင်းတောက်ပေါ်ပြီသင်းတောက်လူကြီးတွေဘယ်နှခုဘယ်တော့ဆပေါ်လဲကျန်းစာမှာဟမ်တမန်တော်6မှာပေါ်တာပေါ်လူပေါ်လူမပြောင်းလဲသေးဘူးအဲ့တုန်းကပေါ်လူပြောင်းလဲတာတမန်တော်6သင်းထောက်ဆပေါ်တာတမန်တော်6တတိဖန်တို့ဆိုတာကအဲ့သင်းထောက်စရင်ထဲမှာပါတယ်သူတို့ကသင်းအုပ်တွေမဟုတ်ဘူးတတိဖန်တို့က9ယောက်သူတို့ပေါ်တငယ်ချင်း9ယောက်ကသင်းထောက်တမန်တော်6မှာဆပေါ်တာအဲ့တော့အဲ့ချိန်ကလေးကယုံကြည်သူတွေရှိနေပြီအမှုတော်ဆောင်တွေရှိနေပြီတမန်တော်တွေရှိနေပြီလောက်ပါလားအဲ့ဦးကလေးမလောက်ဘူးဖះเจ้าเนี่ยมาตะบัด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 เปาะနေတာဖះฉี่နေတယ်ฉี่နေတယ်လုံးဝသူတို့အေးငလီလောက်ဖို့မအာဘူးမအာဘူးအဲ့တော့ဖះသူတို့ဘာလောက်ရလဲအစိုးရကိုလွတ်ပြီးတော့ညှင်းဆဲခိုင်းတော့အစိုးရကလာပြီးညှင်းဆဲတော့တာအတင်းတော့ညှင်းဆဲတော့မှအတင်းတော့တွေကလူတွေဘာလောက်လဲထွက်ပြေးတာကွဲပြား၍တမန်တော်ရှင်းမနော်เยรูซาเล็มอะเทนတော်လူဘာဖြစ်ပြီလဲကွဲပြား၍ထွက်ပြေးတာရှမာရိကိုတွားဟောဆိုတော့ဟောလာမဟောတော့ခုအစိုးရလာနှိပ်စက်တော့ဘာလုပ်လဲပြေးရောဘယ်ကိုပြေးလဲရှမာရိကိုပြေးတယ်ကြည်ဖတ်အပိုင်ငယ်9ကိုဖတ်ဖိလိပ္ပုဒီလေဖတ်ပါဦးရပြီအပိုင်ငယ်၄ဥပ္ပတ်ရပြီကြည့်အပိုင်ငယ်၄မှာဘာလို့လဲယေရုရှလင်အသင်းတော်ကိုအသင်းတော်ကညှင်းဆဲခံရတယ်ယေရုရှလင်အသင်းတော်ကညှင်းဆဲခံရတယ်ညင်းစဲခံရတယ်အဲ့ကြမှာယုံကြည်သူတွေကွဲပြားတယ်အယက်ယက်သွားတယ်ဘာလို့လဲအေယုန်ဂေလိဟောတယ်ယုံကြည်သူတွေဖိလိပ္ပုဘောဖိလိပ္ပုဟာရှမာရိကိုရောက်သွားတယ်ဖိလိပ္ပုကရှမာရိကိုရောက်သွားတယ်အေယုန်ဂေလိဘာဖြစ်လဲအေယုန်ဂေလိဟောတယ်ဒါပဲအေယုန်ဂေလိရောက်သွားပြီလားရှမာရိကိုစေတနာနဲ့တွားဟောတာလားနှိပ်စက်ခံရလို့တွားဟောတာလားဖယားဟိုတော့ဟိုလိုဒီလိုလုံးလို့မရဖယားသခင်ရည်ရွယ်ထားတာကိုကဘာလို့ဖို့လဲအေယုန်ဂေလိရောက်ဖို့ပဲဒါပဲဖိလိပ္ပုကိုရည်ရွယ်ထားတာအေယုန်ဂေလိမှာတုံးဖို့ဒါပဲအေယုန်ဂေလိရောက်ဖို့ပဲကိုကကိုတွားမလားဒါနဲ့တွားမလားကြိုက်တာကြီးဒါပဲဒါပဲကိုကကိုဖျောက်ဂလန်ကစားလုံးလို့မရဖျားတကယ်အားလုံးလောက်တတ်တယ်ဟုတ်လားဖျားတင့်ကိုထားကြတဲ့ဟိုကဘာတွက်ထားတာလဲရှေယေရုရှလင်အသင်းတော်ဘာတွက်ထားလဲဒါပဲအဲ့တော့အေယုန်ဂေလိသူတို့တွားလားအားလားအလုံးများလားအလုံးများတယ်ဖျားเจ้าကမအားဘူးနာမည်ကယေရုရှလင်မသိကြည်ချက်ယေရုရှလင်
လုံးဝမအားဘူးလာမပြောနဲ့အရမအားဘူးဖျားသခင်ခိုင်းတာကိုလှုပ်ဖို့တော့မအားတဲ့အဖွဲ့ဒီအဲ့တော့အစိုးရလာပြီးဖမ်းရောအဲ့ကြတခါတော့ပြေးတာအရရက်ပြေးပြီးတော့မှအေဥင္ကလီဟောတယ်ဖိလိပ္ပုလည်းပြေးလိုက်တာဘယ်ရောက်ဆိုရှမာရိရောက်သွားတာဟိုလည်းရောက်တော့အေဥင္ကလီအဲ့မှာဟောတော့တာပဲကြည့်အေဥင္ကလီဟောတော့တာအဲ့တော့ဖျားသခင်ကယုံကြည်သူတွေအယုံကလေးအတွက်ခေါ်ထားတော့လဲမလောက်ရင်ရတယ်တင်မလောက်ရင်သူခိုင်းတဲ့နည်းရှိတယ်စေတနာနဲ့သွားမလားဝေဒနာနဲ့သွားမလားကြိုက်တာရွေးစေတနာနဲ့ပြောမလားဝေဒနာနဲ့ပြောမလားဒါပဲဟုတ်လားဖျားသခင်လောက်တက်လားအဲ့တော့တင်ကွာကိုရွေးပေါ့တင်ရွေးစရာနှစ်ခုရှိတယ်တချို့တွေလေဗမာပြည်မှာမပြောင်းလဲတရွာလုံးမိလောင်လို့ကုန်သွားဒေါသထွက်ပြီးထိုင်းရောက်လာထိုင်းမှာလည်းမပြောင်းလဲရှမ်းဒေါသထွက်တာဗမာတွေစိတ်ဆိုးဗမာစကားတော့မပြောရဘူးကဲမင်းမဗမာစကားပြောရင်ရိုက်ဗမာစကားမပြောနဲ့နောက်ဆုံးကျတော့ဩစတြေးလျရောက်လာငါတို့စကားနဲ့ဟောတဲ့လူလည်းမရှိဗမာလိုပဲယေရှုကြောင့်နားထောင်ပြီးပြောင်းလဲသွားရောယေရှုတော့ကိုယ်စကားနဲ့မဟုတ်ဘူးဗမာလိုဟောတဲ့ယေရှုဒေါသထွက်တာကိုယ်စကားနဲ့ကြတယောက်မှမဟုတ်တဲ့သူရောငါရောနှစ်ယောက်စလုံးတောက်တောက်စားစားပဲရတာလေယေရှုအကြောင်းကြနှစ်ယောက်စလုံးပါဇက်ပိတ်ပြောတတ်ကိုမုန်းတဲ့အမျိုးကဟာယေရှုကြောင့်လာဟောသွားတာနှလုံးသားကြည်ခွေပြီးပြောင်းလဲသွားရဲ့ကြည်ဆိုဖယားတင်မပြောင်းလဲလို့မရဘူးနော်သူမနီလန်းရှိလားပြောင်းလဲအောင်ပို့တာပြောင်းလဲအောင်ပို့တာမရဘူးတချို့ကအရှမ်းလူမျိုးဆွဲတာငါတို့အမျိုးမှအမျိုးယေရှုကြောင့်တခြားလူမျိုးဟောလဲမဟုတ်ဟောရင်လုံးဝမဟုတ်ပြောင်းလဲရလဲလက်မခံဘူးငါတို့အမျိုးမှအမျိုးပဲပြီးကိုယ်တိုင်ကဲတင်ချင်းလဲနားမလဲပြင်းထန်နေရင်းနဲ့ပဲတမီးရကိုမုန်းတဲ့လူမျိုးခြားနောက်ပါသွားရောကိုအရာမောင်းတဲ့လူမျိုးကိုတမီးရယူလိုက်ကောအဲ့တော့အရာခံစားတမီးရမွေးတဲ့မျိုးကိုဒေါသထွက်ပြီးချီရတယ်ချင်းချင်းနဲ့အရာစိတ်တူတယ်နောက်ဆုံးတော့အဲ့ဒီမျိုးရနေပြီးတော့မဟာလာအဲ့ဒီမျိုးရနေပြီးတော့အေးဥင္ကလီတရားအဲ့ဒီကနေတဆင်တဆင်တဆင်နောက်ဆုံးအေးဥင္ကလီကြာပြီးပြောင်းလဲသွားတယ်အဲ့ဒီတမတ်ကိုမောင်းနေမောင်းရင်မောင်းရင်လည်းအဲ့တမတ်ယေရှုကိုယုံအောင်ဆိုပြီးတော့တရားဟောဆရာတယောက်ကိုအိမ်မှာခေါ်ပြီးဟောခိုင်းရဟောရင်ဟောရင်လည်းကိုကိုတိုင်းမှာအဲ့ကြမှာကဲ့တင်ခြင်းနားလဲတော့လေအရင်တော့နားမလဲဘူးအဲ့တမတ်ကိုဟောရင်လည်းအဲ့ကြမှာကိုလည်းသဘောပေါက်တာချင်းတော့ဖယားသခင်ကခမညင်းလို့မရဘူးတော့ဖယားတော့အကုန်လုတ်တက်လားလုတ်တက်တယ်အဲ့တော့ဒီနေ့ဓမ္မရှိတဲ့ညီကိုမောင်ဓမ္မတင့်ကိုဘုရားသခင်ခေါ်ထားတာဘာအတွက်လဲဘာအတွက်လဲအေယုန်ကလေးလို့ဖို့ပဲဘုရားလူပြောလိုက်အေယုန်ကလေးအတွက်ရွေးထားတာအာမင်မလောက်ချင်ရင်လုံနီးရှိလားဘုရားလုံပေးတက်လားကြိုက်တာရွေးကြိုက်တာရွေးအခုယေရုရှလင်ကလူတွေလုံချင်လားမလောက်ချင်ပဲနောက်ဆုံးလောက်ရလားကဲလောက်တော့အောင်မြင်လားစေတနာပါလာကဲမြန်မြန်ပြောစေတနာပါလာမပါဘူးစေတနာမပါဘဲလောက်တော့အောင်မြင်လားဟမ်စေတနာပါလာဟမ်ဒီမှာဖိလိပ္ပုရှမာရိမှာအေယုန်ကလေးသွားလောက်တာစေတနာပါလာမပါဘူးမသွားခြင်းပဲထွက်ပြေးရင်ရောက်သွားတာလေစေတနာမပါဘဲဟောတော့အောင်မြင်လားဟမ်မောင်မြင်ဦးလားမောင်မြင်လားမောင်မြင်လားဘယ်လိုလဲဘယ်လိုလောက်ကြွားကျင်တာလဲကြည့်စေတနာမရှိပဲလောက်တဲ့အေယုန်ကလေးအောင်မြင်လားဆိုတာဖတ်အငယ်6ကနေစဖတ်အပိုင်ငယ်9မှာဟောပြီဖိလိပ္ပုရှမာရိမြို့သို့သွားရခရစ်တော်၏အကြောင်းကိုဟောလေဤဟောတော့အပိုင်ငယ်6ကိုစဖတ်ဖိလိပ္ပုပြုသောနမိတ်လက္ခဏာတို့ကိုမြင်သောအခါသူ၏စကားကိုတညီတညွတ်သည်အ
chao muga. Nasoro di pienzo ado atane o ilia toto aja I. Komalo nain do du. Che maswan do du. Miado di le bagari vito. Yao cha I. Miodu miodaro di along wam yao che. Si cha I. Amila. Sedana shila. Sedana mshibe holo tu mia piang lela. Mia mia bio. Piang lela. Dabele. Sedana shima piang lela mamouda. Sedana shishi mshishi. Eongali te yago ga bashinile. Ta goshinile. Mada eongali te yago bashinile. Ta goshinile. Ta kamia sedana mshibe holo piang lela be. Hoda hoda like. Mayola chai de mayone. Then she shin on nadong da like dave, Toby. Now pyong levi lalim. How de Marika Male? Chino at that giant say to relishit. At that chara ne say to her. To me, my chari lo buen. At that chayo say to her to her. The old jar. Pailo alem yao. Takane to do eight. Now so to say to in it. Now to piang le doi. Eongli te as a vane piang le dila. Mayongle chai le lo chenwa piang le da. Ima to do that cut. Ima to teach another piang le doi. Kamiya yong le cheno kere jimmy yao madalo. Kamiya yong kamiya be yara cheno leko na beva denelo. Kamiya yong lo cheno ma bama acho. Mayao kamiya yong kamiya yama. Mayong le kayang ye doma. Cheno ma tika ibu. Tayo mayong le kao ne lo bam ye bulo cheno. Adi osa o charo li. Mayong le chai li su chana. Chichi na tau. Yong ba bjo en suwe sao ne pi ome. Mayong le chai li su ma na tau na. Cina, aduh, eung geli tiada azurali, kamiya ho, niene lucila, sila, cayde, niena u cayda, ni, eung li tiada degusila, ho, tercah segan emdu di segan degusila no, dilu bepio dalai, nausung tua tu piang lela, tua tu piang lela. Cina Amerika ya udah luti juga cina lah biar siap cina nenek sekarang biar jenis ini sembom nenek biar jenis ini nausau ni mah kuen biar alo tuat cecin lah cina nenek biar jenis yari biar lu yari uteng siap kuen down lah ateng siap kuen down tu tap biar tu bdu lele cium di bdu amdi bama amdi tu nenek biar jenis lo cina lu sayi deh yau cidu dia biar lagi tadi kan jenah tenye dulu main nale rabo Atau tercela. Cina bodoh bazar, ha? Di bawah hotel ada di bawah. Tu cawi. Tu Amerika mana ni ini? Amerika mana biarlah. Tu ni ini. Pih muka kujang. Tu alu pih dua deh. Aku tiada yang mahu sayin deh. Aku tu apa no? Musayin deh. Aku tiada yang mah. Tu semua semua. Tiada bawa semua. Pih ame bama bi. Pih aku pih ame. Jamet tu tahu le jam, kalau le so amu jin sayi ni leh cima, alu alu kau mishiu mereka, tu ye amu a, alu alu kau mishiu dia tu jauh tiyat tiyat bane samle, bama name le, name pesan lure, samle pesan lure, tu nee nee ne, sabu ale mishiu, nebu ale pesan mishiu, cuy di tular, amu mepi mici alu ale alu alu mia, kolo ini pusu, ada ne, tu ne gong gong tiyat kui cira, tiyat kui. Bauda bada, tiada kui, tenle kau cila YouTube kan ni, tu caw ni bili, ro amu naibu, siapa caw ro tenle kau cila, cie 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 ne tua ayah cila kau dua la bo, hari luar tenle kau tu hari mana, tu tenle kau cila kau kau dua yo, kau dua lo, tu cie ni le bina ma aku kali tegun ne, santo pung pola. Ari tiada kuya babiol di la. Tu piola mionet. Tua tu, tu tu ye tiada hosi apa no? Tu ro hoi luah. Tu piola ul mionet.
ပြောပြောပြီးတော့ तू อ่ะဟောပြီးတော့ကျွန်တော်ပုံလေးတင်တင်သွားတယ်ကျွန်တော်ယေရှုအသက်ရှင်နေဆိုတဲ့အကြောင်းပြောတယ် तू อ่ะမရှင်ဘူးဆိုတဲ့အကြောင်းကိုတေချာဟောနေတယ်ဘေးကနေအဲ့ပုဂ္ဂိုလ်ဟာယေရှုရှိတယ်ဆိုတော့မရှိဘူးဆိုတော့ဟောနေတယ်ဘေးကနေတန်းတယ်လေဒီနားထောင်တဲ့ကောင်လေးကဗုဒ္ဓဘာသာလေးကဟောတာနားထောင်တာကုန်သွားပြီလေထပ်ပြီးနားထောင်စရာမရှိတော့လေအဲ့ဒါနဲ့အချိန်ပို့ပြီးဟောတာလဲနားထောင်တာလဲကုန်ပြီဆိုတော့သူပြောတာမယုံနဲ့ဆိုတာကိုတခါတည်း mouse နဲ့ရွှေ့ပြီးတော့ click လုပ်လိုက်ကျွန်တော်ထွက်လာရောကျွန်တော်သူနားထောင်ခြင်းလို့လားမဟုတ်ဘူးသူမိတ်ဆက်ပေးလိုက်တဲ့လူကသူပြောတာမယုံနဲ့တဲ့အဲ့လိုမိတ်ဆက်လိုက်တာယုံဖို့လားမယုံဖို့လားမယုံဖို့မိတ်ဆက်လိုက်တာကြိုက်တယ်မယုံဖို့မိတ်ဆက်ရောကြိုက်လားကြိုက်တယ်မိတ်ဆက်လိုက်မယုံဖို့မယုံနဲ့လို့ပြောမှ तू ကကလေးလောက်ပြီးတော့နားထောင်တော့နားထောင်တော့ကျွန်တော်မှပြောပြီလုံးဝမယုံနဲ့အဲ့ရစတော့မယုံနဲ့ဒါပေမဲ့စမ်းကြည့်လိုက်ဒါပဲယုံဖို့မလိုဘူးယေရှုဒါပေမဲ့လက်တွေစမ်းကြည့်လိုက်အသက်ရှင်တဲ့ဘုရားဟုတ်လားမဟုတ်ဘူးလားကယ်နိုင်လားမကယ်နိုင်လားလက်တွေစမ်းကြည့်လိုက်ဘလို့စမ်းမလဲခေါ်ရင်ထူးတဲ့ကိုပြက်တနာကိုကိုပြောပြီးဆုတောင်းကြည့်လိုက်မယုံနဲ့လက်တွေတောင်းထပ်ပြောတဲ့ကိုဘုရားကိုတောင်းမရတဲ့နောက်ဆုံးမှယေရှုကိုတောင်းကိုဘုရားလည်းတောင်းယေရှုလည်းတောင်းပြေလေတောင်းရင်ဘသူပေးမှမသိကိုလိုကန်လာပြင်မယ်ဒါကြောင့်ရှင်းရှင်းဟောတာအဲ့ခွေထဲမှာကိုဘုရားကိုတောင်းမရတဲ့အဆုံးကြမှာယေရှုကိုတောင်းကြည့်ကျွန်တော်အဲ့လိုပြောတာ तू နားထောင်နားထောင်ရင်နားထောင်ရင် तू စဉ်းစားတယ် तू ဘုရားကိုဆက်တောင်းရင်ကောင်းမလားယေရှုတောင်းရင်ကောင်းမလားနောက်ခုစလုံးရောမတောင်းနဲ့လို့တော့ပြောသွားတာပဲစတော့သူ့ဘုရားပဲသူတောင်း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 မပြေလဲနောက်ဆုံးတော့ယေရှုတောင်းကြည့်မယ်သူစဉ်းစားတာယေရှုကိုဆုတောင်းလိုက်မယုံတော့ပြောပြီးသားမယုံနဲ့ तू မယုံတောင်းကြည့်လိုက်တာခွေးလုံးကျွတ် तू လွတ်သွားထားပါဟိုဥပဒေအားနေလွတ်သွားရောဟာ तू အဟောသွားပြီ तू ဘာလုပ်ရမှန်းမသိဘူးလွတ်သွားတာအရာနဲ့ဟာဒီယေရှုကတတ်ရှင်ပါလားငါလည်းဘာမှနားမလဲဘူးခေါ်ရင်ထူးတယ်နော်ငါပြဿနာကိုဖြေရှင်းပေးတယ်အရာနဲ့သူလေဘယ်ဖခင်ကြောင့်တက်ရမှန်းမသိဘူးဘာလို့ပါလို့လဲဆို तू ယေရှုကို तू သိလာတာဖခင်ကြောင့်မဟုတ်ဘူးလေလေးတော့အကွက်ကလေးကသိတာဟုတ်ဟာလားဆိုတော့ तू ဘယ်သွားမှန်းမသိဘူး तू ခြားလက်ပတ်လဲနေတာဘယ်သွားမှန်းမသိဘူးအဲ့ဒီလိုနဲ့ဖြတ်သွားဖြတ်လာနဲ့ဖခင်ကြောင့်တကြောင်တွေ့တယ်အဲ့ဒီကြောင်းတွေကို तू ဝင်လာအဲ့ဒီမှာ तू ဖျားကြောင်းတက်တယ်အဲ့တင်းအောင်ဆရာ तू မသိဘူး तू အဲ့လိုပဲတက်တယ်ပြန်သွားတယ်တက်တယ်ပြန်သွားတယ်ကြည့်အဲ့ဒါအောင်အောင်ဆရာအဲ့ဒီလူကကျွန်တော်ပြန်တန်းသွားပေးတဲ့အခေါက်မှာ तू ဝင်လာတာကျွန်တော်စကားနဲ့နဲ့ပြောကြည့်နေဆိုအဲ့ဒါပဲ तू ပြောသွားတာကျွန်တော်သူ့စေတနာနဲ့သွားဟောသလားမဟုတ်ပါဘူးအဲ့လေးတော့အကွက်ကလေးကဟောလိုက်တာဒါလေတော့ကွက်ကလေးကိုသူ့မိတ်ဆက်ပေးတဲ့လူကယုံပါနားထောင်ကြည့်လို့ပြောတာလားမယုံနဲ့လို့မိတ်ဆက်တာလားမယုံနဲ့မိတ်ဆက်အဲ့ဒါပဲမလို့မယုံနဲ့ပြောပြောညင်းပဲညင်းညင်းကြိုက်တယ်အေးငူလီတရားတကိုးရှိလားတကိုးရှိလားဒါပဲဒါချစ်တော်ညီကိုမောင်တော်မဖယားတကယ်ခင်ဗျားတို့ကိုဒီမှာပို့တာဘာလို့လဲအေးငူလီဒါပဲလေစေတနာမရှိရောစေတနာမရှိရောဟောမဟာကြီးဟောမဟာကြီးလို့မဟာကြီးပြောမဟာကြီးလို့မဟာကြီးဘာလဲဖယားနီးရှိတယ်စေတနာနဲ့မဟာကြီးဝေဒနာနဲ့ဟောရေရရှိလင်းသိတော့စေတနာနဲ့ဟောလားဘာနဲ့ဟောရလဲဒါပဲဝေဒနာတွေခံစားပြီးမှအစိုးရလာဖျားရောကလုံးပိတ်ချိတ်ပိတ်လိုက်ဖန်ရိုက်ပြေးလာပြေးပြီးတော့မှရောက်တဲ့နေရာပြောစရာတခြားမရှိတော့အေးဦးကလေးပြန်ပြောပြစ်သွားတာဒါပဲတဘောပေါက်လားဒါကြောင့်ဒီနေ့ဒီမှာရှိတဲ့ညီကောင်မောင်တို့မှာသင်တို့ကိုဖျားသခင်ကတုံးဖို့ရှိလားခေါ်ထားလားအလကားပြောင်းလဲခိုင်းတာမဟုတ်ဘူးဟုတ်လားမဟုတ်လားဘာလို့ပြောင်းလဲခိုင်းတာလဲ
အဲဝံဂေလိဟောဖို့ပြောင်းလဲခိုင်းတာစေတနာရှိရှိမရှိရှိဟောယောနဝိတုမဖတ်ဘူးနော်မှတ်ထားလိုက်ယောနဝိတုအဲ့ဒီယောနကဟောလားဟောတာအေးနောက်ရက်40ကြာရင်ဘာဖြစ်လဲနိနွေမျိုးကြီးပျက်စီးမယ်စေတနာရှိလားယောနကနိနွေမျိုးသားတိပေါ့စေတနာရှိလားလုံးဝစေတနာမရှိဘူးယောနဟောတဲ့ယောနဟောတဲ့အခါစေတနာမပါပါစေတနာမပါဘူးစေတနာမရှိလို့လဲမဟောခြင်းလို့လဲထွက်ပြေးတာသူပြေးတဲ့အခါသင်မောဘာဖြစ်လဲမပြတ်ဘူးမုံတိုင်းမိတာအာတော်သေးတယ်ဓာတ်စီကုံနဲ့မပြောလို့မုံတိုင်းမိတာကဲမိတော့ကုံတယ်ရပစ္စည်းကုံပြစ်ချမရဘူးနောက်ဆုံးယောနာကိုရေတယ်ပြစ်ချနောက်ဆုံးရေတယ်ကနေ၅ဘိုက်တည်းရောက်၅ဘိုက်တည်းကနေပြန်အန်းကုံပေါ်ရောက်နောက်ဆုံးအဲ့ဒီမှာဖျားပြောတယ်ယောနာဆိုလာခေါ်တော့ကုံပေါ်မှာသတိရသွားတယ်ဟောဆိုအဲ့ကြလာဟောတယ်စေတနာရှိလားရှိလားမရှိဘူးအဲ့ဒီမျိုးပတ်ပြီးဟောရင်ဘယ်နည်းရကြမလဲ3ရက်သူဘယ်နည်းနဲ့ပြီးဟောလဲတရက်တည်းအပြီးဟောတယ်3ရက်ဟောရမယ်ခကြီးကိုဘယ်တော့ပဲဟောလဲရုံရုံမျိုးကြီးနေခက်မြန်မြန်ပြောသွားတယ်ပြီးဟောစဉ်းစားကြည့်လေတစ်မျိုးလုံးပတ်ဟောရင်3ရက်ခကြီးလေအဲ့တော့ကျန်းစာပြီးတော့3ရက်ခကြီးကိုတရက်တည်းနဲ့ပြီးဟောတယ်တဲ့ဒါဆိုသူစေတနာရှိလားလုံးဝစေတနာမရှိဘူးနားလည်ခြင်းလည်းမလဲခြင်းနဲ့မလဲလေကြိုက်လေဒါပဲဒါမှကောင်းကင်ကမိမိုးရွာချာနေလို့သေမှာသူတို့ယောနာကိုယ်တိုင်ကအဲ့ဒီနိနွေမျိုးသားတွေကိုမုန်းတယ်ဘာလို့မုန်းလဲသိလားဟိုတုန်းကယောနာအမျိုးနဲ့နိနွေမျိုးသားတွေရံဖြစ်ဘူးတဲ့ရံဖြစ်တော့နိနွေမျိုးသားတွေကယောနာအမျိုးရရက်ဆက်ဆက်ရိုက်တက်ခဲ့တာသူတို့ရဲ့တက်နီးကစံစာတမိုင်းကိုလေ့လာရင်ကြမ်းတမ်းတယ်အရန်ကြမ်းတမ်းလွန်အားကြီးတယ်နိနွေမျိုးသားတွေကယောနာတို့အမျိုးတက်တာလေကျန်းတယ်ကျန်းစာတမိုင်းထဲမှာပါတယ်ခါနဲ့ဘိုက်ကိုထိုးပြီးတက်တာအရန်ဆိုးတယ်အဲ့တော့ तू ဘလို့မှခွင့်မလွတ်နိုင်ဘူးဒါကြောင့်မလို့သိတာကောင်းတယ်မင်းတို့တွေမိမိုးရွာချမယ်ဆိုရင်နော်ပို့ကောင်းတယ်အဲ့ဒါဒါမဲ့ तू မဟောမဟောနောက်ဆုံးဘုရားသခင်ကသူ့ကြီးငါးဘိုက်တည်းထည့်လိုက်ကြီးကြီးခံရတယ်ထွက်ပြေးတဲ့ကသင်မောမဟုတ်တိုင်းရှည်တဲ့ကြတော့ငါးဘိုက်တည်းကြီးတော့မလွယ်ဘူးတော်တော်ခံစားရတယ်နောက်ဆုံးတော့အဲ့ဒီကနေပြီးတော့ကုန်းပေါ်ရောက်တော့မှသွားဟောစေတနာနဲ့လားဝေဒနာနဲ့လားယောနာဘာနဲ့ဟောလဲဝေဒနာနဲ့စေတနာမပါပါဟုတ်လားအေးဝေဒနာနဲ့ဟောတယ်ဟောလဲဟောပြီးတော့ပြောင်းလဲမယ်ယုံလားမပြောင်းလဲဘူးယုံလားသူဘယ်လိုယုံလဲမပြောင်းလဲနိုင်ဘူးသူတို့ပြောင်းလဲမှာမဟုတ်ဘူးအဲ့လိုပဲယုံတယ်ပြီးပါသွားထိုက်ကြည့်မိမိုးတွေရွာချမိတွေအားလောင်ထွက်ပြေးအော်အဲ့ဒါကိုသူမျက်စိထဲမှာမြင်လူကလေဖြစ်ပြီးမှမြင်တာလားကြွတင်မြင်လားဘယ်သူမဆိုလေကြွမြင်လားမမြင်ဘူးလားမြင်အောင်တာပေါ့လူတိုင်းကဗမာပြည်ကနေစပြီးမလေးရှားကိုထွက်လာကြတယ်မျက်စိထဲမှာတိုက်တွေကားတွေအမျိုးမျိုးမြင်လားနွားလဲတွေပါမြင်လားမမြင်ဘူးမလေးရှားခေါ်တိုက်တည်နေကာဒီမြည်ပြီလားဟုတ်လားအေးလောလောဆယ်တိုက်တည်ကာဒီပေါ်မရောက်ခဲ့ရဲတွေးလို့တဲ့ဝင်ရမောက်ဆိုကာနောက်ဖုန်းနဲ့ဝင်ကွန်ပျူတာရဲ့ကာထဲမှာပုံးအမျိုးမျိုးပေါ့မလွယ်ဘူးမျက်စိထဲမှာကြုံမြင်တယ်လေမလေးရှားနဲ့ဩစတြေးလျဟာလေမြိုင်းဆိုင်မျက်စိထဲမှာကြုံတယ်မငါနေရမယ့်အခန်းကားတော့ကျုံမြင်တာဒီလိုက်ရောက်တော့တော်တယ်ငါတို့ယူရတဲ့အောင်ဇိုးနေ။ဩခန္ဓာစင်းတာနေမှာပါအပြီးမနေရပါဘူး။ပြီးရတာအပြီးနေတယ်ဟောသေဘာ။ရင်မခံစားပဲလား။ကကြီးမျက်စိတော့မမြင်အောင်လား။ယောနာလေးမြင်လား။ကြည်နေနေဟာသူ့ကောင်းပေါ်နေလာဘူးဟော။ဟာဘလို့ဖြစ်တာလဲဘာညာဘုရားသခင်နဲ့ဟဲ့ဒါငါဖန်ဆင်းထားတဲ့လူငါနှမျောတယ်တဲ့ဖះနှမျောမှသိတယ်အဲကြောင့်မဟောတာတဲ့ယောနာနဲ့ဖះစကားမြောင်ချီပြောင်းလဲလားနင်းတွေမျိုးသားပြောင်းလဲလားနောင်တရလို့ပြောတဲ့ခါမှာ
သူဘာလုပ်လဲအစာရှောင်ပြီးဆူတောင်းတယ်နောက်တရတယ်တိရစ္ဆာန်ဘာမကြံအစာရှောင်တယ်ကြည်စေတနာပါလားဟောလားပြောင်းလဲလားဖခင်ရဲ့နှုတ်ကပတ်တော်တကူရှိလားဒါပဲထပ်ပြီးတကူရှိအောင်ခင်ဗျာဘာမှလှုပ်စီအမလို့နှုတ်ကပတ်တော်သာအမှန်တိုင်းပြောတဲ့တဲ့သာပြောနှုတ်ကပတ်တော်တကူရှိတာပြောင်းပြောင်းလဲတယ်ခင်ဗျာမပြောင်းလဲနိုင်ဘူးเนาะခင်ဗျာနှုတ်ကပတ်တော်ပဲနားတော်မပြောင်းလဲဦးမလားနားပဲတောင်ဘာမှပြောနေနားပဲတောင်သူကသူပြောင်းလဲတော့ကိုကိုလိုက်မပြောင်းလဲနိုင်လဲဘာပဲလုပ်ရမလဲနှုတ်ကတော့နားတောင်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 နှုတ်ကတော့တကိုးရှိလားတကိုးရှိတော့ပြောင်းလဲတော့ပြောင်းလဲတယ်ကျွန်တော်ဖျားเจ้าမှလေမိတ်ဆွေတယောက်ရှိတယ် तू ကဘသူနဲ့မသိမတည့်ဘူး तू ကလေခက်ချမ်းချမ်းဖျားရှိကိုလိုက်အမြဲတမ်းနောက်ကျမှလာတယ်လာပြီးနောက်ဆုံးမှမထိုင်ဘူးဝင်လာတယ်ရှေ့ဆုံးရှေ့ဆုံးရောက်ပြီးမှဆရာရှေ့ရောက်မှတခါလဲကြည့်တယ်အားလုံးချစ်ပြီးမှတနေရာမှာသူတွားထိုင်တယ်အဲ့နဖခင်ကြောင့်လူတွေကပြောတယ်နေရလဲနောက်ကျမှလဲလာသေးတယ်အနောက်မှာတနေရာရာဝင်ထိုင်လိုက်ပါလားရှေ့ဆုံးသွားတယ်သူများအာယုံပြတ်တယ်ဟဲ့တဲ့ငါဝင်ထိုင်လိုက်တာတဲ့ငါနဲ့မတည့်တဲ့လူဘေးနားထိုင်ပြီးဘယ်လိုလုပ်မလဲတဲ့အလုံးကနောက်စီတွေတဲ့ငါမမြင်ဘူးတဲ့အရှိကိုလာပြီးမှကြည့်မှဘသူကမတည့်ဘူးတဲ့တယ်ဆာပြီးမှငါနဲ့တဲ့တယ်လူဘေးနားထိုင်ရတာတဲ့ तू ကလည်းမတည့်တဲ့လူကများတယ်အဲ့တယောက်ရှိတယ်အခုတော့တေသွားပြီဖခင်ကြောင့်လည်းတော်တော်ကဲတည်ခြင်းရသွားတယ်အရာစွာအဲ့ဒီတယောက်လေဖခင်ကြောင့်လာရင်လေတစ်ခါတလေဆိုဝက်တွေရောပါတယ်ဝက်တေးတေးလေးကြောကမှလို့ပိုက်ပြီးတော့လာသူများပြောတယ်နေရလေခလေးတင်လို့ဝက်ပိုက်လာတာမသိဘူးဖះเจ้ามาထိုင်ပြီးมาโจဖြုတ်ပြီးအရှိ့ကိုပွေလိုက်มาအာဝက်ဖြစ်ဘာဖြစ်လို့ခေါ်လာလဲနေမကောင်းဘူးတဲ့ဒီမှာတော့သူจ้ํามาตั้วနိုင်နေတယ်နှုတ်ကပတ်တော့หน้าတောင်းနေတယ်ဟာတခါသူဖះเจ้าလာတယ်အနောက်มาလေခါခင်းပြီးသူအိတ်တယ်ဒီမှာတရားဟောနေ तू อ่ะအိတ်နေတယ်အောက်အောက်มาကိုခင်းပြီးအိတ်တာခုံနေဟိုဘက် तू သူအိတ်ဖះရှိကိုပြီးတော့သူ့သူများစုရောဘာလို့ဒီမှာလာအိတ်လဲအိတ်ချင်အိမ်မအိတ်ပါလားသွေးဝင်သွားနေတယ်တဲ့ဒီမှာနှုတ်ကပတ်တော်ကြားရင်တကိုးရှိတယ်ပျောက်သွားနိုင်တယ်တဲ့ချီတော့သူစားနေသူ့လိုလူမရှိဘူးရှားတယ်ရှားတယ်တကယ်ကိုသူကနှုတ်ကပတ်တော်နဲ့ပတ်တိုင်ပြည့်ပြည့်သားသားယက်တည်တယ်နှုတ်ကပတ်တော်တကိုးရှိလားခမားကိုယ်တိုင်မပြောင်းလဲနိုင်ဘာလို့ရမလဲနားတော့နားတော့နှုတ်ကပတ်တော်တကိုးရှိတယ်တန်လျက်တကတဲ့ထက်တဲ့စိတ်ဝိညာဉ်ကိုထုတ်ချင်းခွင်းနိုင်တယ်ဟေပြေကန်ကြီးလေးမှာကြည့်ဒါကြောင့်မလို့နှုတ်ကပတ်တော်ကတကူရှိတဲ့အတွက်သင်မပြောင်းလဲနိုင်နားတောင်အဲ့နှုတ်ကပတ်တော်ဖြစ်သင်ပြောင်းလဲသွားလိမ့်အခုဒီမှာအယုံကလေးမဟောခြင်းဟောစေတနာမရှိဘူးမဟောဘူးအဲ့တော့ဝေဒနာနဲ့ဟောရနောက်ဆုံးမဖြစ်သွားလဲပြောင်းလဲသွားတယ်ပေါ်လူတရက်တော့ယုံကြည်သူတွေကတိုင်ပြောတယ်ရှင်ပေါ်လူပေါ်လူတဲ့မင်းတို့အဖွဲ့တွေကအဲ့ဒီလူတွေတဲ့အဲဥင္ကလီဟောတာစေတနာမပါဘူးတဲ့ပေါ်လူစုပေါ့နော်ဘာလို့မျိုးစေတနာနဲ့မဟောလဲစုခိုင်းတာပေါ်လူကဘာပြန်ပြောလဲကြည့်ပေါ်လူပြန်ပြောတာကိုဖတ်ကြည့်ဖိလိပ္ပိအခန်းကြီး1အခန်းကြီး1အပိုင်းငယ်15ဖတ်ကြည့်ဖိလိပ္ပိ1:15ကိုဖတ်ငါသည်ဟုတ်ပြီအပိုင်းငယ်18ကိုကြော်ဖတ်လိုက်တို့ဖြစ်၍ဒါပဲဒါပဲပြီးပြီသူ့သူများတိုက်နေအေးဥင္ကလီဟောတာလဲရန်တွေ့ပြီးဟောတယ်တဲ့ရန်တွေ့ပြီးဟောတာရှိလားဒါမှကြည့်ညူစုရန်တွေ့ခြင်းသောသဘောနဲ့
ဟောတယ်တဲ့ကြည်ယံတွေ့ခြင်းသောစိတ်နဲ့ဟောပြောကြဤ16မှာလဲပါတယ်19မှာလဲပါတယ်ဘာစိတ်နဲ့ဟောလဲယံတွေ့တဲ့စိတ်ညူစုတဲ့စိတ်နဲ့ဟောလဲကျွန်တော်ရဲ့အဲ့ဒီမိတ်ဆွေအတင်းတော့မိတ်ဆွေလဲအဲ့လိုပဲဈေးထဲမှာလူတယောက်တွေ့တယ်ယေရှုနှင်းကိုချစ်တယ်နှစ်ပြစ်တွေကိုဆက်ပြီးပြီမလို့ခြင်းဦးတဲ့ငါလဲကိုဖျားနဲ့ကိုရှိတယ်ဟောပြန်ပြောရောပြောတော့သူကမယုံနဲ့ကြိုက်တယ်တဲ့ငရဲသွားတယ်နေလို့လူကောင်းနေမှာနေရာမရှိဘူးတဲ့ပြီးတော့အဲ့ဒါသူယံတွေးလိုက်တဲ့လူကကျွန်တော်ပြန်လာပြောတယ်ဆရာတဲ့ဆရာဖျားကြောင့်တက်တဲ့တယောက်တဲ့ယေရှုကြောင့်ဈေးထဲမှာလူအများကြီးကြားထဲမှာလာပြောတာကျွန်တော်ကျမပြောတယ်ကျမမယုံနိုင်ဘူးကျမလည်းကျမဘာသာနဲ့ကျမရှိတယ်ဆိုကျမငရဲသွားတယ်ကောင်းနေတယ်ကောင်းကင်မှာနေရာမရှိဘူးလို့ပြောသွားတယ်တဲ့ဆရာအတင်းသားတယ်ကြီးစားသူများလာတိုင်နေတတို့ကျွန်တော်ဘယ်လိုလုပ်อ่ะဘယ်လိုလုပ်ကြီးသူများလေတဆင့်ကျွန်တော်စီကလေတဆင့်တယောက်နဲ့တိုင်တာကျွန်တော်မိတ်ဆွေတယောက်ကနေတဆင့်လာတိုင်တာဟုတ်ပေါလုရောအဲ့လိုပြောတဲ့လူရှိလားရှိလားเอ้ยปอลุบาပြောလဲအပိုင်ငယ်16မှာဘာပြောလဲဒါပဲပလောဟောဟောกว่าရန်တွေ့ပြီးဟောဟောတစ္ဆာရှိပြီးဟောဟောညူစုပြီးဟောဟောกว่าဟောတဲ့အတွက်ငါဝမ်းမြောက်တယ်တခါတည်းပြောလိုက်မယ်နောက်ပိုင်းလဲငါအဲ့လိုပဲဝမ်းမြောက်အောင်မယ်တဲ့ပြီးရောဒါပဲမင်းတို့ကယံတော့မဖြစ်ပါဘူးဒါပေမဲ့ဟောလဲမဟုတ်ဘူးလေအဲ့ဒါထက်ဆိုင်ယံဖြစ်ပြီးဟောတာကောင်းလားစဉ်းစားကြည့်လေမင်းတို့ကတော့ယံတော့မဖြစ်ဘူးလေအားလုံးပြည်ပြည်လေးလေပေါင်းတတ်တယ်လေလက်ပတ်တို့စားရအောင်တစွန်းတစွန်းချင်းတော့ငချောက်ဗမာပြည်ရစားရမောင်ငါလှုပ်စားတယ်စာနန်းကြီးတော့အရာခံတော့အရာပြင်းလေလူတကာနဲ့တခါမှအဲုံကလေးမဟုတ်အဲ့လိုလူထက်စားရင်ရံဖြစ်ပြီးဟောတဲ့လူလက်ကောင်းလားအဲ့လိုပြောလို့အဲုံကလေးရံဖြစ်ပြီးဟောလို့ပြောတာမဟုတ်ဘူးပေါ်လူကြည့်ဓမ္မပြောပြီလေဘလို့ပဲဟောဟောกว่าတဲ့ရံဖြစ်ပြီးဟောညူစုပြီးဟောငါပြောတယ်တဲ့နောက်နောက်နောက်လဲငါထပ်ပြီးဝမ်းမြောက်အောင်ပါပဲတဲ့ပြီးပြီအဲ့တော့ချက်တော်ညီကိုမောင်တော်မဟောတဲ့လူကြအပြစ်ပြောကိုယ်တိုင်ကြဟောကိုမဟောအဲ့ဒါဘာကောင်းမလဲဒါကြောင့်ပေါ်လူကပြောနေပြီအေးုံကလေးကိုဘလို့ပဲဖြစ်ဖြစ်ဟောပါတဘောပေါက်ဟောမပေါက်ပြောဟောဟောတဲ့အတွက်ငါဘာဖြစ်လဲဝမ်းမြောက်တယ်ဝမ်းမြောက်တယ်အေးုံကလေးကျင်းတော့အေးုံကလေးဘာဖြစ်လဲဟောပါအဲ့ဒါအဲ့တော့ဒီနေ့ဒီမှာရှိတဲ့မိဘညီကိုမောင်နှမတွေကိုကျွန်တော်ပြောခြင်းတယ်ဖခင်ကတင့်ကိုဘာလို့ဖို့ခေါ်တာလဲဓမ္မကြီးယေရုရှလင်လူတွေဟောလားမဟောတော့စေတနာနဲ့မဟောတော့ပြဿနာတက်လားထွက်ပြေးလားဒုက္ခရောက်လားနောက်ဆုံးဒုက္ခနဲ့ဟောရလားဟောလားဒါပဲယောနဝင်ငါလားမဝင်ငါတော့နောက်ဆုံးမုံတိုင်းမိလားငါးပိုက်တည်းရောက်လားနောက်ဆုံးဝင်ငါလားဒါပဲခမယောဖျားတကယ်ဝင်ငါဖို့ခေါ်တာပြီးသားကျမတင်းဦးဆရာမမှောက်တာတဲ့ဘာမှစားဘူးအေးုံကလေးဟောတာတင်းဦးဆရာအလုပ်လို့မပြောနဲ့ရုပ်ကြည့်သူတိုင်းအလုပ်ဖြစ်တယ်အာမင်ဘာစမ်းစာကြောင့်လက်မှတ်မရှိဘူးရှောက်မပြောနဲ့ဘာလက်မှတ်မှမလို့ကို့အဖေကောင်းချောင်းပြောတာဘာလက်မှတ်လို့သေးလဲကို့ဖျားလေကိုယ်ဖေရကောင်းကြောင်းပြောတာဘာလက်မှတ်လို့သေးလဲဖရနေ့တိုင်းခမောက်တက်တည်ပေးထားလားနေ့တိုင်းတက်တည်ခံချက်တွေရှိလားခါလေးပြင်မှာပြောလေအဲ့ဒီအတွက်တင်းကိုခေါ်ထားတာဟုတ်လားမဟုတ်လားဒါပဲအဲ့တင်းမပြောရင်ရတယ်ဖရပြောခိုင်းတဲ့နီးရှိလားအေးအဲ့ဒီနီးနဲ့တိုးသွားလိမ့်မယ်ဟုတ်လားမဟုတ်လားအဲ့ဒါနားလည်ဖို့လိုတယ်ကျွန်တော်လေလုံးဝမဟုတ်ကျွန်တော်ခရစ်တော်စာယုံကလေးကသူများပြောတယ်ကျွန်တော်နေအမှုတော်ဆောင်မလားတဲ့မဆောင်ဘူးလို့တခါတည်းပြောတာလုံးဝမဆောင်သူများပြောတယ်အမှုတော်ဆောင်မဆောင်ဘူးလို့တရားဟောလုံးဝမဟုတ်တလောက်ခတ်တဲ့အလုပ်
လူတွေအများကြီးကြားမှာမတက်ကြီးရမျက်လုံးတွေအများကြီးကိုကြည့်တယ်လေကိုကနှလုံးနဲ့နဲ့ကြည့်ရလူတွေကမျက်လုံးအများကြီးဘယ်မတက်မှရက်လို့မမြင်ရတာမဟုတ်အိမ်ပြန်တော့အိမ်ရလည်းလက်မခံဘူးအိမ်ရလည်းမကြိုက်ဘူးထွက်လာတောင်ကြီးမှာသွားနေသူများကြီးမှာတောင်ကြီးမှာပြောင်းလဲတာကိုတောင်ကြီးမှာသွားနေနေတော့အိမ်ရှင်ကလည်းတရက်ကြပြောတယ်နေအေးငွေလေးဆရာလေးသွားမယ်တဲ့လိုက်သွားတယ်လုံးဝမလိုက်ချင်ဘူးလုံးဝမလိုက်ချင်းအဲ့တော့လိုက်သွားတဲ့နေ့လမ်းစိတ်ပါငါပေးလိုက်ပြီတဲ့ဟာကျွန်တော်ရဲ့လမ်းစိတ်ပါအဲ့ဆရာကိုပေးလိုက်အဲ့ဒီဆရာကျွန်တော်ခေါ်သွားရောချင်းတောင်မတော်ဘူးအတင်းသွားခိုင်းတာအရန်အားနာတယ်မတော်လည်းမရသူ့အိမ်မှာနေတာ तू ကသွားဆိုတော့ဘယ်တက်နိုင်တော့လိုက်သွားကျွန်တော်ပြောထားတယ်ငါအထောက်ထမ်းပေးမယ်အင်ဂျီဘယ်ရီရှော့ပေးမယ်ငါလုံးဝတတ်သိခံဖို့မခေါ်နဲ့တတ်သိလည်းမကောင်းဆုလည်းမတောင်းဒါပဲအရှိလူရှိထွက်ပြီးဆူတောင်းတာပါမလုံးနဲ့တော့ငါမလုံးတတ်ဘူးအဲ့ဒါကွာကိုကြက်စားဖက်ကွာမတ်စုကြီးအဲ့ဒါတော့ရတယ်တင်တန်းတက်ထားတယ်ရတယ်လူရှိမတော့မရအေးပါတယ်မခိုင်းပါဘူးတဲ့သွားရောသွားတော့ပထမဆုံးကြုံရွာတရွာကလေးမျိုးကနေကံဦးထိကလေးမျိုးရောက်တော့မနေ့စောလိုက်တာမနေ့လေးနိုင်လောက်ကြီးထသွားမယ်သွားမယ်မိုးတော့မလင်းသေးဘူးဘယ်သွားမလဲဟိုဘက်ရွာသွားတော့မယ်တဲ့ထထဟာนี่เอ็งกี่ลีอ่ะไอ้ลูกตั้วดาล่ะဟုတ်တယ်တဲ့ထ4နာရီထထမင်းစားမယ်ဟာမနေ့4နာရီထမင်းစားမွေးကလေးကတခါမှမနေ့ထမင်းမစားဘူးမနေ့ဆို breakfast လဲစားတာလေထမင်းစားတဲ့မျိုးမမဟုတ်တာဒီကြောက်ကိုပလာတာတော့ပဲစားတာလေထမင်းစားတယ်ဟာဘယ်စားနိုင်မလဲမစားတော့ဘူးအဲ့ဒါနဲ့ပေါင်းတင်းခေါ်တာပေါ့ဝါလေကောင်းချင်းချက်တော့ခေါ်တယ်ပေါင်းတင်းခေါ်တယ်ဝါထဲမှာစံနေထက်ရည်ဒီထက်ကိုလုံးပိတ်ပြီးတော့မှမိကင်ပြီးတော့ပေးလိုက်အရကိုင်းပြီးတော့တော်ခိုးပဲရွာကိုလမ်းလျှောက်မဝေးဘူးပြောတာပဲလျှောက်တော့ကန်လျှောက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 ်တော့ဟာမိုးချောက်မှရွာရောက်မဝေးဘူးပြောရင်မနေ့လေးနိုင်ရနေညာ6နာရီပဲအဲ့ဒါချင်းတောင်ရဲ့မဝေးဘူးဒါကြောင့်မဝဲဘူးပြောရင်ဘယ်မှန်ဝဲဘူးလဲမေးရတယ်။ညာ6နာရီမှရောက်။ခြေဘွားကျင်းနေတာ။အိမ်ပေါ်မှာထမင်းစားမယ်ခေါ်တော့လမ်းမလျှောက်တော့လေးပတ်ထောက်ပဲတော့။ခြေဘွားချလို့မရ။အဲ့လောက်နာတာ။ဟိုလဲရောက်ကိုစကြွေးတာ။အောင်လောက်။ဘကန်ထမင်းဝိုင်းထိုင်နာနဲ့အနံ့ထောင်းကလေး။ဟာမနဲ့調査ပြီးတော့စားလိုက်ရနောက်နေ့မနဲ့ကျတော့ကျွန်တော်ခေါ်တဲ့ဆရာပြောတယ်ဟိုဘက်ရွာသွားမယ်တဲ့လိုက်မလားတဲ့ဘလောက်ဝေးလဲမဝေးဘူးဘလောက်ပြန်လာမလဲတရက်ပဲတဲ့တရက်ဒီနေ့သွားမနေ့ပြပြန်လာမယ်တရက်ပဲတရက်ပဲဆိုရင်တော့မလိုက်တော့ကိုယ့်ကိုပဲသွားလိုက်တော့ရှောက်မယ်မိုးချုံမရောက်မယ်နောက်တည့်ပြန်ပြန်လာမယ်ညသွားရစ်တဲ့သဘောဖြစ် तू ကတော့ဟောမယ်ငါလမ်းလျှောက်မလိုက်တော့ကောက်ကိုပြန်လာလိုက်တော့ဒီမှာပဲတညအိပ်ပြီးစောင်းလိုက်တော့အဲ့မှာတညအိပ်လိုက်မနဲ့ပြန်ပြန်လာမယ်လို့ပြောတာလေးလကြာအဲ့ဒါအေးဝင်ကလေးသမားတွေရဲ့မနဲ့ပြန်လေးလအဲ့ဒီရွာမှာလေညတိုင်းတရားဟောတာရှောက်တော့မဟုတ်တဘူးပြောပြတာငါတရားဟောစရာမဟုတ်ဘူးငါသူ့နောက်လိုက်လာတာမရဘူးတဲ့ဘုရားเจ้ามาခေါလောင်းတီးပြီးပြီတဲ့ဒီနေ့ကငါတို့ဘုရားရှိခိုးတဲ့နေ့မဟုတ်ဘူးဧည့်သည်လာมาရှိခိုးတဲ့နေ့ဒါကြောင့်ဒီနေ့ကဈာရဖြစ်နေတယ်ခေါလောင်းတီးလိုက်ပြီးငါတို့တတ်ဟောရင်ယွာသားတွေပြောလိုက်မယ်တဲ့အဲ့တော့ဧည့်သည်လာလို့ဘုရားရှိခိုးมาဒါကြောင့်ခေါလောင်းတီးလိုက်တာပုံမှန်စီဝေးမရှိဘူးဧည့်သည်လာလို့အဲ့ဒါမင်းဟောလိုက်ငါမမဟောတတ်တာအဲ့ဆရာပြတော့ဟောလိုက်ရတယ်အရေးမကြီးဘူးငါဘာသာပြန်ပေးမှချင်းလို့မင်းဟောကျင်တာဟောငါပြန်ကျင်တယ်လို့ပြန်သွားမယ်မင်းဘာဟောရတယ်တဲ့ဘာပြောပြောသူတို့မင်းစကားနားမလည်ဘူးတဲ့ငါတရားဟောချက်တစ်ခုစီပြီးဟောသွားမယ်တဲ့ငါဟောလို့ပြီးသွားနေဥစားတရားဟောချက်ကတဝက်ဆိုဘယ်လိုလုပ်မလဲရတယ်ငနေ့မင်းနဲ့ငါပဲရတယ်
ဟောတာလေးလတညာလုံးဖတ်ရတယ်ချမ်းစာကိုချမ်းပိုက်ကတီးတော့ချမ်းညွတ်မသိချမ်းညွတ်တီးတော့ချမ်းပိုက်ကမသိနောက်ဆုံးချမ်းစာလည်းမလန်တော့ခောက်ခောက်ထားတယ်ခောက်ခောက်ပြီးတားတယ်တခွန်းပြောသူဘာသာပြန်တဲ့ချိန်နောက်တခွန်းရှာထားပြန်ပြောနောက်တခွန်းပြန်ရှာထားလေးလကြောကြတယ်မဟောရင်လည်းပြန်အမယ်လေပြန်မှာနေလို့မရဘူးပြန်ဆိုလဲပြန်ဖို့ပိုက်ဆံလည်းမရှိဟုတ်မနဲ့ပြန်ဆိုတဲ့ဆရာလည်းခုတိမလာအဲ့ဒီလေးလမှာတော်တော်ဟောတက်တော်ဟောကြလားစေတနာရှိလားမရှိစေတနာမရှိဟောလည်းမဟောခြင်းဟောလည်းမဟောခြင်းဟောလည်းမဟောတော့ဒါပေမဲ့ဘုရားသခင်လှုပ်လားဘုရားလှုပ်လိုက်တော့ဟုတ်တယ်သွားရဖျားလုံးလိုက်ဒါကြောင့်အင်းဝလီတရားဆိုခင်ဗျမဟောခြင်းလည်းမရဘူးအဲ့တကယ်ကတရားဟောဆရာမဟုတ်ဘူးတရားဟောဆရာမဟုတ်ဘူးပြန်လာပြီးတောင်ကြီးကြောက်တော့မဟောတော့အဲ့လိုပဲနေတယ်အဲ့လိုပဲနေကြည့်အဲ့လိုနေရင်တောင်ကြီးကမိတ်ဆွေတယောက်ကလွယ်လင်ကိုလွတ်လိုက်လွယ်လင်ပါတဲ့ဒီဆေဘုတ်တဘုတ်အလှငွေတဲ့လွယ်လင်ကတင်းဥစရာကိုသွားပေးပေးပါတဲ့အဲ့ဒါအထုတ်ထုံးပြီးလွယ်လင်ကိုသွားလွယ်လင်လည်းရောက်ကိုအဲ့ဒီအလှငွေလည်းပေးလဲပေးလိုက်ကိုအဲ့ဆရာယူပြီးတော့အေးဒီမှာတညာအိတ်တဲ့အဲ့ရမှာပေါ့တရက်မှာကားတစ်ခေါက်ပဲရှိတာငါခยีသွားစရာရှိတယ်တဲ့ပင်လုံးကိုလိုက်မလားတဲ့ဘယ်နှမိုင်လဝေးလဲခဏပဲမဝေးဘူးအရမဝေးဘူးမဝဲဘူးလိုက်ခဲ့ဆိုတော့ကျွန်တော်အေးစဉ်းစားတော့အရန်ချမ်းတဲ့အချိန်အရန်ချမ်းတော့လိုက်မလားဆိုမလိုက်တော့ဆရာပဲသွားလိုက်ဆရာသွားလိုက်မလိုက်တော့အဲ့ဒါ तू သွားလိုက်ပြီကျွန်တော်ထားခဲ့နောက်တရက်တနေ့ကနေလုတ်တယောက်လာမိတယ်အခြေပြုတ်ကြမ်းပိုက်ပေးပါဘာအခြေပြုတ်သူတို့နှစ်ချင်းကထုံးစံရှိတယ်မလားအခြေပြုတ်တော့ဘာပြုတ်တော့ကြမ်းပိုက်တယ်လေငါတရားဟောဆရာမမဟုတ်တာဘာကြမ်းပိုက်ပြရမလဲဆရာဖုံးဆက်တယ်တဲ့လွယ်လေကနေ तू မလာနိုင်လို့တဲ့ဧည့်သည်ဆရာဟောမယ်ငါတရားဟောဆရာမဟုတ်ဘူးအလူငွေလာပို့တာဘယ်ဟာကလာတရားဟောခိုင်းမဟုတ်ဘူးဆရာဖုံးဆက်လာတယ်အာမဟုတ်မရဘူးဟောပါတဲ့အဲ့ဒါသူများတွေတော့ပြောထားတယ်တဲ့ဗုဒ္ဓဘာသာပြောင်းလဲတဲ့တရားဟောမယ်လို့ပြောထားတာတဲ့အပီရောနေတော့နေလို့ကြိုက်တယ်ကြံပိုက်ဖတ်လို့ကျန်းစာကိုပြန်လှန်လှန်လှန်ကျင်မွားနေလို့အဲ့ဒါတခါဟောရတယ်မဟောဘူးပြောလို့မရဘူးမဆက်ကတ်ထားဘူးတရားဟောဖို့မဆက်ကတ်ဘူးဟိုးမိုင်းရှုမှတငယ်ချင်းတယောက်ကြောက်တူးတယ်စံတိုးတဲ့ကျင်းသာကြောက်တူးတဲ့အလုတ်သမား၅ယောက်ရှာပြီးလာခဲ့တဲ့ဓမ္မကြောက်တူးမလို့၅ယောက်ရှာခဲ့ပါတဲ့ဟိုယောက်မှလမ်းစိတ်တွေပြန်ပေးမယ်တဲ့အဲ့ဒါကျွန်တော်၄ယောက်ခေါ်သွားတယ်ဟိုလဲယောက်ကရော့၅ယောက်လို့ငါနဲ့ပါဆိုရင်ဟာမင်းကိုလက်ခံလို့မဖြစ်ဘူးတဲ့ဘာဖြစ်လို့ငါလဲတူးနိုင်ပါတဲ့မဖြစ်ဘူးတဲ့ယောနပါတဲ့သင်မော့လို့ဖြစ်မယ်မင်းကတတ်တယ်ပဲခံတဲ့ဓမ္မလှုပ်လို့မဖြစ်ဘူးတဲ့လှုပ်မယ်ဆိုတော့လည်းပြင်မလို့ဘူးအဲ့နေပြန်လာတယ်ချက်တော်ညီကိုမောင်ဓမ္မဖယားတကင်ကတင်းကိုခေါ်ထားပြီးဆိုအားလုံးလူတိုင်းတရားဟောဆရာဖြစ်မယ်လို့ကျွန်တော်မပြောဘူးဒါပေမဲ့လူတိုင်းကိုဖယားတကင်ခေါ်ထားတဲ့ရွေချက်ကဘာလို့ဖို့လဲအင်္ဂလီဒါပဲမဟုတ်ခြင်းလို့ရမလားလုံးဝမရဘူးဟောကိုဟောအဲ့ဒါပဲသဘောပေါက်လားဒါကြောင့်အရောက်တိုင်းရဲ့အတ္တတမှာဒါကိုသိဖို့လိုတယ်မဟောခြင်းလဲနောက်ဆုံးတော့ဟောရလားမဟောရဘူးလားဟောရတယ်နောက်တစ်ယောက်ကြည့်ရာဇဝင်ချုပ်အဲဓမ္မရာဇဝင်စတုဒ္ဓဆောင်ကိုကြည့်ဓမ္မရာဇဝင်စတုဒ္ဓဆောင်အခန်းကြီး5အခန်းကြီး5
ဓမ္မရာဇဝင်စရုဒ္ဓဇာအခန်းကြီး5အပိုင်းငယ်2ကိုဖတ်ဆူရီယုဒုဘီအနုဘန္တာတောက်ပိုင်းရဲ့ရှိပါတယ်ဒီကလာစီမာတော့မိမကစီအောင်ဒီနေမှာမရားထားတဲ့ချုပ်ရည်ရည်ဟုတ်ပြီဣတရိလပြိမာမိမအဖမ်းခံရတယ်အဲ့ဒါပြောပြမယ်ဣတရေလလူတွေဟာရှုရီလူတွေနဲ့မဝေးပါဘူးဣတရေလလူတွေနဲ့ရှုရီလူမဝေးပါဘူးအဲ့ဒီဣတရေလလူတွေဟာရှုရီလူတွေကိုအသက်ရှင်တဲ့ဘုရားကောင်းမြတ်အကြောင်းပြောပြဖို့ဘုရားလို့ရှိလားရှိလားရှိတယ်ဒါမဲ့သူတို့ပြောလားမပြောဘူးမှတ်တာဣသရေလလူမျိုးတွေဟာပတ်ဝန်းကျင်မှာရှိတဲ့လူတွေဘုရားကိုသိဖို့ဘုရားရွေးထားတာသူတို့ပြောရမယ်လေမပြောဘူးမပြောတဲ့အခါကျတော့တရက်ကြရှူရီနဲ့ဣတရီလာစစ်ဖြစ်ကောစစ်ဖြစ်တဲ့အခါကျတော့ရှူရီကဖျားမသိဘူးနော်ဣတရီလာဖျားသိတယ်ဖျားသိတဲ့လူနဲ့မသိတဲ့လူစစ်ဖြစ်တော့ဘယ်သူနိုင်လဲဖျားသိတဲ့လူနိုင်တယ်ဟုတ်လားလုတ်ပြီကဲရှူရီနဲ့ဣတရီလာစစ်ဖြစ်တော့ဘယ်သူနိုင်လဲဟမ်ရှူရီရှုံးတယ်ရှူရီနိုင်တယ်ရှူရီကနိုင်သွားတယ်ဖျားသေးတဲ့အဖွဲ့ရှုံးတယ်ရှုံးတယ်ရှူရီကဖျားမသိဘူးနိုင်သွားရောနိုင်လဲနိုင်ရောအဲ့ဒီဖျားသေးတဲ့မိန်းကလေးတယောက်ကိုဖျားသေးတဲ့လူတွေအများကြီးဖမ်းပါတယ်အဲ့ဒီကမိန်းကလေးတယောက်အကြောင်းရေးထားတာမိန်းကလေးတယောက်ဖမ်းသွားရောဖမ်းပြီးမှဘိုလ်ချုပ်နေမယ်အိမ်မှာကြုံခံရတယ်ကြုံဆိုတဲ့အဓိပ္ပာယ်ကလကရလားလကမရဘူးကြုံဆိုတာကြုံပဲဘာလကမှမရှိဘူးရှုရီတက်ကခေါ်သွားပြီးဘိုလ်ချုပ်နေမယ်အိမ်မှာသူကြုံခံရတယ်ကြုံခံနေရောချင်းတော့တကယ်တော့အဲ့ဒီမိန်းကလေးကဖျားသိလားသိလားသိတယ်အဲ့မှာကြုံခံနေရင်တည့်ရကြဘိုလ်ချုပ်နေမယ်ဘာပြောကဖြစ်လဲကန်ဇာလာနူနာနော်ကြည်လို့နူနာဆွဲရောဘလုံးမှမပြောက်ဘူးသူကဘိုလ်ချုပ်လေအမျိုးမျိုးကုမာပေါ့သူ့နိုင်ငံမှာလုံးဝမပြောက်ဘူးဒါနဲ့ဒီမိန်းကလေးကကြားရောကြားတဲ့အခါမှာအဲ့ဒီမိန်းကလေးကတခင်မကိုဘာပြောလဲဆိုလို့ရှိရင်တခင်မကိုထိုမိန်းမကတခင်မကိုပြောတယ်အပိုင်ငယ်3ပါငါတို့တိုင်းပြည်တဲ့သွားပါတဲ့ပရောဖက်ရှိတယ်တဲ့အဲ့ဒီပရောဖက်ကဟဟလားပရောဖက်ကတခင်ရဲ့နူနာကိုပျောက်စေလိုက်မယ်တဲ့အဲ့လိုပြောလိုက်ကျွန်မလေးရနော်သွားငါတို့တိုင်းပြည်မှာပရောဖက်ရှိတယ်အဲ့ပရောဖက်ကတခင်မရဲ့ယောက်ျားဘိုလ်ချုပ်နေမှာနူနာကိုပျောက်စေမယ်တာနဲ့ပဲဘိုလ်ချုပ်နေမှာပြန်လာအဲ့ဒီဣသရီလပြည်ကိုလာတယ်လာပြီးမှအဲ့မှာရှိတဲ့ဘယင်ကိုပြောတယ်အေးမင်းတို့ငါယောဂလိုလိုရှိတယ်မပြောက်ဘူးငါယောဂပြောက်အောင်လုပ်ပေးဟာဘယင်ကလေလန့်တာဟိုတစ်ခါလဲမင်းတို့အဲ့လိုပဲရန်ရှာပြီးတော့စစ်တိုက်တယ်ငါတို့ရှုံးတယ်အခုလက်ကြီးငါတို့ရန်ပြန်ရှာပြန်ပြီမင်းယောဂပြောက်အောင်ငါတို့ကလုပ်ပေးအောင်ငါတို့ဖျားလာအဲ့တဲ့ရင်ကိုပရောဖက်ပါဖြစ်လဲကြားသွားရောဘာပရောဖက်အဲလိရှေကြားပြီးအပိုင်ငယ်ရှင်းမှာကြားလာနဲ့ဒီဘက်ကိုလွတ်လိုက်တယ်အဲ့ဘိုလ်ချုပ်နေမှာဒီဘက်လွတ်လိုက်ဘိုလ်ချုပ်နေမှာရောက်လာအောင်သူတက်သားတွေနဲ့သူစိတ်ထဲမှာဒီလိုရှိတယ်ဘိုလ်ချုပ်နေမှာစိတ်ထဲမှာပါပဲဖြစ်ဖြစ်ငါလာရင်အဲလိရှာပြေးလာမယ်အပေါ်တက်ပါလို့ခေါ်မယ်ပြီးမှငါအနာလေးကိုလက်ကလေးနဲ့အလိုတက်လိုက်မယ်ပျောက်စေပျောက်သွားမယ်လက်ကလေးပိုက်တဲ့တက်မယ်သူထင်းတာရောက်လဲရောက်လာအောင်ဘိုလ်ချုပ်နေမှာအိမ်ထဲရတော့ပြင်မထွက်ဘူးလမ်းမဲ့អော်လိုက်တယ်သွားတဲ့ယော်ဒန်မြစ်မှာခွန်နကြိမ်နဲ့လိုက်တဲ့ခလေးအသားရည်လိုဖြစ်သွားမယ်တဲ့နူနာပြောက်မယ်တဲ့ဘိုလ်ချုပ်နေမှာအရှမ်းစိတ်ဆိုးတာအိမ်ထဲရတော့မထွက်ဘူးငါလိုဘိုလ်ချုပ်တယောက်ကိုဆက်ဆန်တာတော့ယော်ဒန်မြစ်မှာခွန်နကြိမ်နဲ့တဲ့အခဲကမထွက်လာပဲអော်လိုက်တယ်ရှမ်းစိတ်ဆိုးတာမနစ်ဘူးတဲ့ငါတို့တိုင်းပြည်မှာလေဖဖာမြစ်ဆိုတာရှိတယ်အဲ့ထက်တန့်နေမှတ်တာဒါယော်ဒန်မြစ်လေအဲ့ထက်တန့်နေတနဝိုင်းပြီးသူလက်အောင်ငယ်သားတွေကဘိုလ်ချုပ်ရဲ့ဒ
ဒီထက်ခရခက်စစ်ခိုင်းရင်လုံမယ်မလားလုံမှာပေါ့ဒီလိုယောဂပြောက်ဖို့ဆိုလွယ်တဲ့အလုံမှာမဟုတ်တာတော်တော်တော့ခတ်မှာပေါ့ငါတိုက်ပြီးတော့ငါဆေးအများကြီးကူပြီးပြီလေလွယ်လွယ်တော့ပဲပြောက်မယ်ဒါဆိုရင်အခုလွယ်လွယ်လေးခိုင်းတာပဲလှုပ်လိုက်ပါခုနှစ်ကြိမ်နှစ်ဆိုတော့နှစ်လိုက်ပါဝိုင်းအားပေးတယ်အဲ့ဒါနဲ့ဘုကျုံနေမှာနှစ်လိုက်တဲ့အခါမှာပြောက်သွားရောကြောက်သွားရောတပတ်ချီအဲ့ဒီဘုကျုံနေမှာပြောက်လဲပြောက်ရောအသက်ရှင်တဲ့ဘုရားကိုယုံလားရှုံသွားလားတကယ်ပြောင်းလဲလားတကယ်ပြောင်းလဲတယ်မိမယ်နော်အဲ့ဘုကျုံတွေမှာအဲ့လိုပြောင်းလဲဖို့အတွက်ဘယ်သူကသူ့ကိုစပြီးတော့အဲ့နေရာကိုပို့တာလဲဘယ်သူလဲအသက်ရှင်တဲ့ဘုရားကိုထိတွေ့ဖို့ဘယ်သူစပြီးအလုပ်လုပ်လဲဂျွန်မလေးဟုတ်လားဟုတ်လားစောစောလေးကရှူရီတွေစစ်လာမတိုက်ခင်တည်းကတော့ဟောရဲမကောင်းလားကောင်းတာပေါ့ဗာစစ်လာတိုက်เสียလို့လေကိုကမသွားတော့ဟိုကလာတာပေါ့လာတော့နာတာပေါ့သွားမသွားရင်လာမလာရင်နာမယ်အဲ့တော့သွားပြီးဟောမလားနာပြီးဟောမလားကြိုက်တာရွေးဟုတ်လားမသွားတော့ဟောလာလားမလာဘူးလားနာလားပါသွားလားအဲ့ကြပါအသက်ရှင်တဲ့ဖခင်နဲ့ထိတွေ့သွားတာချစ်တော်ညီကိုမောင်တို့မှာဖယောင်းကြီးခမယောင်းကိုခေါ်ထားတာလေပတ်ဝန်းကျင်မှာခင်ဗျာတက်တီခံဖို့ပဲအေုံကလေးလောက်ဖို့ပဲဟုတ်လားမဟုတ်လားအဲ့ခင်ဗျာမတော်လို့ပဲမလောက်ရင်လည်းရမလားနောက်ဆုံးတော့ရမလားမရဘူးမရဘူးနောက်ဆုံးတော့ခမယောင်းကိုဖယောင်းကြီးကလေသူခေါ်ထားတဲ့ရွေချက်မပြတ်เสียအောင်တုံးကိုတုံးသွားလိမ့်မယ်ဒါပေမဲ့ခမယောင်းအကျိုးတော့မရဘူးမှတ်ထားလိုက်သင်အကျိုးကတော့မရဘူးစေတနာနဲ့လောက်ရင်သင်အကျိုးလည်းရမယ်အဲ့ဒါပဲဒါကြောင့်ဒီနေ့ရောက်တဲ့ညီကိုမောင်နှမတွေဖယားကသင်ကိုဒီနေရာကိုပို့ထားတာဘာလို့ပို့လဲဒီမှာအေးဥကလေးဟောဖို့လို့လားဒီနိုင်ငံသားတွေရောဟောဖို့လို့လားတခြားနိုင်ငံသားတွေရောဟောဖို့လို့လားမြန်မာပြည်သားတွေရောတက်ပြီးအေးဥကလေးကြားဖို့လို့လားလို့တယ်မပြောင်းလဲပြောင်းလဲအောင်ဖယားအမျိုးမျိုးလုပ်နေတယ်ဗမာပြည်သားတွေဗမာပြည်မှာမပြောင်းလဲဘူးမပြောင်းလဲလို့ပြည်ပကိုပို့ပြည်ပကြမှာပြောင်းလဲသွားရောရှိလားရှိလားရှိတယ်ရှိတယ်ဟိုမှာမပြောင်းလဲနိုင်လို့ဒီဘက်ပို့ဒါကြောင့်ရောက်လာတဲ့လူတိုင်းမပြောင်းလဲတဲ့လူလို့စံတို့မဆိုလို့ဘူးဒါမဲ့မပြောင်းလဲနိုင်ဘူးဒီရောက်မှအော်ဒီလိုလားနားလည်သွားတယ်ဟုတ်လားမဟုတ်လားဒါကြောင့်ကျွန်တော်အားပေးချင်တာကတင့်ကိုဖရားဒီကိုပို့တာဟာဒီမှာတင်ပါလို့ပို့လဲအေယုန်ဂေလီဟောဖို့ဟောဖို့အဲ့ဒါပဲအဲ့ဒါဖရားသခင်ရဲ့ရွယ်ချက်ပဲဖရားပန်းတိုင်ပဲကျွန်တော်ပြောမယ်မြန်မာပြည်မှာဆရာယူဒတ်တံမရောက်ခင်ကတည်းကအေယုန်ကြီးလीရှိမြန်မာပြည်မှာတုတ်တဲ့အနှစ်300လောက်စောပြီးရောက်လာတဲ့အဖွဲ့ရှိတယ်ရှိတယ်ပြီးတော့အေယုန်ကြီးတရင်စကားဗမာပြည်ထက်ကလဘီယာပူစောတယ်အိန္ဒိယပူစောတယ်အိန္ဒိယနိုင်ငံမှာအိန္ဒိယနိုင်ငံနဲ့ဗမာပြည်ရဲ့ဆက်ဆက်ထားတဲ့ခရိယန်တမိုင်းကိုဖိုက်ပါတွေ့ရလဲဆိုတော့အဲ့အကြောင်းလေးပြောပြပြီးဆုံးသက်အဲ့ဒီအိန္ဒိယနိုင်ငံဇက်နိုင်ဇက်မြင့်အယောင်ခွဲတာဘလောက်ခွဲချလဲဆိုတော့ဇက်မြင့်တဲ့လူတွေကဇက်နိုင်တဲ့လူတွေကိုလေကာစီနေနေဇက်မြင့်တဲ့လူဝင်လာရင်ဇက်နေရာမရှိရင်ဇက်နိုင်တဲ့လူကတော့သူဆင်းသွားတာဆင်းရတယ်နေရာယူပြီးသားနော်ဇက်မြင့်တဲ့လူတက်လာတယ်ကားမှနေရာမရှိဘူးဆိုတော့သူဆင်းသွားတယ်ဟိုလူကအဆင်းလို့မရအောင်အလောက်ခွဲချတာမနက်မိုးလင်းနေမထွက်သေးဘူးဆိုရင်ဇက်မြင့်တဲ့လူအိမ်ရှိကနေဇက်နိုင်တဲ့လူကဖြတ်မလျှောက်ရဘူးအစဲခံနေထွက်မှလျှောက်ရတယ်အရေးကြီးနောက်ဖေးလန်းကြရသွားအလောက်ခွဲခြားတာယောက်ျားသိရင်မိမပါလိုက်သေးရတယ်အိန္ဒိယနိုင်ငံယောက်ျားကိုမီးပုံပြီးတကြုံအဲ့တည်းမှာသူ့မိမပါလက်ကောက်တွေပါဒီခွဲပြီးမှတွန်းချပလိုက်သူအဲ့တည်းမှာသူပါအရှင်လက်လက်သေးရအရှမ်းပြင်းထန်တယ်ဘာသာရေးအဲ့ဒါနဲ့အိန္ဒိယကိုအင်္ဂလိပ်တွေကတိမ့်ပလိုက်တိမ့်လဲတိမ့်ပြီးတော့အင်္ဂလိပ်တွေကဘာလို့မဆိုစစ်ပွဲဝင်ပြီဆိုလို့ရှိရင်အနောက်မှာတာသနာပြုတွေပါလာပြီးသားတာသနာပြုကိုဘန်းပြပြီးစစ်တိုက်တာမဟုတ်ဘူးနော်တေချာနားတော့သူတို့ကစစ်တိုက်လို့နိုင်ပြီးအနောက်မှာတာသနာပြုတွေကဆက်ပြီးတာသနာလုပ်တာတာသနာဘန်းပြပြီးတိုက်တာမဟုတ်ဘူးအဲ့တော့တချို့တွေကတာသနာဘန်းပြပြီးတိုက်တယ်လို့ထင်တာတကယ်တော့မဟုတ်ဘူးသူကစစ်တိုက်တယ်နိုင်ပြီးတာသနာပြန်လုပ်တယ်အဲ့ဒါအဲ့တော့တာသနာလဲလုပ်တော့ကလပီကဇက်နှိပ်တဲ့လူတွေအရင်ဆုံးပြောင်းလဲတယ်
ခရစ်တော်ကိုယုံရင်ငါတို့မှအနိုင်မြင့်ဆိုတာရှိတော့ဘူးအယောင်ဝမ်းသာတာအဲ့ဒါသူတို့ခရစ်တော်ယုံကြတယ်အဲ့မှာပြောင်းလဲတယ်ပြောင်းလဲပြီးတဲ့အခါကျတော့သူကဗမာပြည်မှာအလုလာလုတယ်အလုလုပြီးတော့ဒီကနေပြန်ယူသွားပြီးတော့အိန္ဒိယမှာသူတို့မိသားစုနဲ့စားတယ်အိန္ဒိယနိုင်ငံမှာအလုလုရင်တယောက်လုရင်တယောက်ပဲစားရတယ်ကျန်တဲ့မိသားစုငတ်တယ်ဗမာပြည်မှာသူတို့အလုလာလုရင်တယောက်လုရင်အိန္ဒိယနိုင်ငံ9ယောက်လောက်စားလို့ရတယ်ဘာလို့ဗမာပြည်ကအလုလုရတာတတ်တာတယ်ဝင်ငွေကောင်းတယ်ဗမာပြည်မှာသာလာလုလိုက်ရင်သူတို့ဝင်ငွေအများကြီးရတယ်ဘာလဲဗမာပြည်အလူတွေကအလုတ်အဲ့လောက်မလုပ်ဘူးအဲ့လောက်မချိုးစားဘူးအဆင်ပြေတယ်ဆိုတော့အိန္ဒိယကလားတွေကဗမာပြည်မှာလာလုတ်တယောက်လောက်လုတ်ပြီးပတ်စံပြန်ယူသွားဟိုမှာ9ယောက်လောက်ထိုင်စားလို့ရတယ်အဲ့လိုလုတ်ဒါသူတို့ပြောင်းလဲပြီနော်ယေရှုကိုယုံပြီဗမာပြည်မှာအလုတ်လာလုတ်တယ်လုံးဝဗမာပြည်သားကိုယေရှုကြောင့်မပြောဘူးမပြောဘူးတာသနာပြုတွေကသင်ပေးတဲ့အင်္ဂလိပ်တွေကမင်းတို့ရောက်တဲ့နေရာမှာအင်္ဂလိပ်ဟောအင်္ဂလိပ်ဟောဗမာပြည်ရောက်ဗမာပြည်ဟောသင်ပေးတယ်လုံးဝမဟုတ်မဟောသူကမဟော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 လာတယ်အလုံးလုံးတဲ့ပတ်ဆက်ယူပြီးပြန်တယ်အလုံးလုံးပတ်ဆက်ယူပြီးပြန်တယ်အေးဥကလေးမဟောမဟောတော့ကြာတော့ဘုရားသခင်ဘာလုပ်လဲဆိုလို့ရှင်ဗမာပြည်ကိုအင်္ဂလိပ်ကတခါတိမ့်တယ်တိမ့်ပြီးတဲ့နောက်ပိုင်းမှာဗမာပြည်လေရထားလမ်းဖောက်တယ်ဆေးရုံစောက်တယ်ရေမြောင်းတူးတယ်မိုင်လာကျွင်းတူးတယ်ဆက်ပြင်းတယ်ကျွန်တော်ပြောတဲ့အလုပ်တွေလေအားလုံးအိန္ဒိယကလားတွေကိုခေါ်လာပြီးလို့သူတို့ကအိန္ဒိယမှာတည်းကကျွမ်းကျင်ပြီးသားဒါကြောင့်ဗမာပြည်မှာမိရထားဆက်ကောင်းမောင်းကလဘီယာကလားတွေပဲဆေးရုံအလုပ်သမားကလဘီယာကလားတွေပဲမိုင်လာအဲ့ဒီကလဘီယာကလားတွေကြည့်သူတို့တွေသူတို့တွေနဲ့ပဲအလုပ်လုပ်တာအစိုးရအာမခံယုံသူတို့ပဲသူတို့နဲ့လုပ်တာဗမာပြည်မှာလို့တော့ကြုံဖြစ်နေပြီလေပြန်လို့လဲမရတော့အစိုးရတမခိုင်းပြီလွတ်လပ်ရေးမရခင်ကခိုင်းပြီပြန်လို့လဲမရတော့ကဲဘလို့လို့အဲ့ဒီကြာမှဖျားဖျားဒုက္ခရောက်မှဖျားဖျားအဲ့ကြာမှငါတို့ဖျားရှခိုးခြင်းနဲ့အဲ့မှာစအရင်ကစိတ်ဝင်စားဦးနော်ပြားရှိခိုးဖို့လဲစိတ်ဝင်စားအင်္ဂလီလို့ဖို့လဲစိတ်ဝင်စားဦးအဲ့ဒီကြမှဒုက္ခရောက်မှဖျားဖျားအင်္ဂလိပ်ကိုတောင်းတဲ့အခါမှာကလဘီယာကလားတွေဖျားရှိခိုးဖို့ဆိုပြီးတော့ရန်ကုန်မှာပထမဆုံးဖျားကြောင်တစ်ကြောင်စားဆောက်အဲ့ဒီဖျားကြောင်ကိုစုလီနာကအီမာနွေလလို့ခေါ်တယ်အဲ့ဒါဟိုအဖွဲပိုင်ဒီအဖွဲပိုင်မဟုတ်ဘူးအဲ့ဒီဖျားကြောင်အယတုဆန်းတယ်အစိုးရအပြောင်းလဲမဖြစ်ခင်တည်းကလွတ်လပ်ရေးမရခင်ကတည်းကအင်္ဂလိပ်ကကလဗီယာကလားတွေရောက်လာပြီးဖျားရှခိုးခြင်းနဲ့ဆိုလို့စောက်ထားပြီးတဲ့ဖျားเจ้าကြည့်ဒါကြောင့်ဘယ်ဖွဲ့ရမှာအဲ့အကြောင်းအမိတ်ပေးလို့မရဘူးနှစ်ချင်းအောက်မှာလည်းပြန်မရှိဘူးကြည့်နော်အဲ့ဒီတော့အဲ့ဒီဖျားเจ้าစောက်ပြီးအဲ့ဒီကနေမှအေယုန်ကလေးလုံးပြစ်တယ်ဆော့ဆော့တဲ့ကဒီမှာသူတို့အေယုန်ကလေးလုံးမယ်ဆိုတယ်လို့ကြွန်လာခံစရာအကြောင်းမရှိဘူးကြီးနော်ဒါဗမာပြည်ရဲ့တမိုင်းအိန္ဒိယနဲ့ဗမာပြည်ဆိုတော့ဒီမှာရှိတဲ့ညီကိုမောင်တို့ကသင်ကိုရောဘုရားသခင်ခေါ်ထားလားဘာလို့ဖို့လဲဘာလို့ဖို့လဲအေယုန်ကလေးလို့ဖို့ဒီမှာသင်အားဖြင့်မပြောင်းလဲသေးတဲ့သူတွေအများကြီးပြောင်းလဲလာဖို့ရှိလားသင်ပြောဖို့လိုလားအေယုန်ကလေးမှာအချက်ဘယ်နှချက်ရှိလဲဘယ်နှချက်လဲနှစ်ချက်ဒါပဲဒါကိုပေါ်အောင်ပြောငါကြောင့်ယေရှုယေရှုရယေရှုကြောင့်ငါအပြုတ်တောက်ပေါင်းပြောဟိုဂိုင်းဒီဂိုင်းကိုဌာနချုပ်လက်မှတ်ပါညာဘာမှမလို့ဘာမှမလို့ရိုးရိုးပဲယေရှုကြောင့်ပြောဖို့ပဲအဲ့လိုမပြောရင်လည်းနောက်ဆုံးတော့ဝေဒနာနဲ့ပြောရလားမပြောရဘူးလားဒါကြောင့်တင့်ကိုဘုရားကဒီမှာပို့ထားတာဘာလို့ပို့လဲဘာလို့ပို့လဲအေယုန်ကလေးလို့ဘုရားလို့ပြောလိုက်အေယုန်ကလေးလို့ဖို့ခေါ်ထားတာတိပေးလိုက်စေတနာနဲ့ဟောမလားဝေဒနာနဲ့ဟောမလားအပြောမကန်နဲ့ပြန်ပြောဘေးရတယောက်ကလည်းဟုတ်လားအေးကဲစေတနာနဲ့ဟောရင်ဘာဖြစ်မလဲအကျိုးထမင်းမယ်ဘာအကျိုးယောမအုတ်ကြီးဘာအကျိုးရမလဲယောမအုတ်ကြီးအဲ့ဒီအေယုန်ကလေးတရားဟာ
ပေးအံ့ဩစရာကောင်းတယ်ယောမခန်းကြီး25အပိုင်ငယ်26ယောမ25အပိုင်ငယ်26ဒီလိုရှိရတော့ရောက်တော့ခါဆိုပြီးဒီရတာလာပါတော့ကဲလိုက်ဆိုတင်တို့ရှိရတို့ငါရောက်လာတော့ကခရစ်တော်ဤအေဝံဂေလိတရား၌ပါတော့ကောင်းကြီးမင်္ဂလာပြည့်စုံခြင်းနဲ့ရောက်လာမိကိုငါတိဤဒီပေါ်မှာရေးလိုက်မယ်ယောမ15:29 ဧဝံဂေလိတရားမှာဘာပါလာလဲကောင်းကြီးမင်္ဂလာပြည့်စုံလားပြည့်စုံခြင်းပါတယ်ကောင်းကြီးပါတယ်မဟုတ်ဘူးကောင်းကြီးမင်္ဂလာပြည့်စုံခြင်းကောင်းကြီးမင်္ဂလာအမျိုးမျိုးရှိတယ်အမျိုးမျိုးရှိတယ်မော်တော်ကားရတယ်ဒါလည်းကောင်းကြီးပဲဆိုင်ကယ်ရတယ်ဒါလည်းကောင်းကြီးပဲတွားကန်ဒီမှာကားရောက်လာတယ်လူကြုံလိုက်လို့ရတယ်ကောင်းကြီးပဲစားကန်ဒီမှာစားစရာမရှိဘူးသူများထမင်းကြိုက်လာပို့တယ်ကောင်းကြီးပဲတုံးစရာငွေကြေးရောက်လာတယ်ဒါလည်းကောင်းကြီးပဲအဆက်ကွဲဖို့နည်းနည်းပဲလို့တယ်လွတ်သွားတယ်ဒါလည်းကောင်းကြီးပဲကောင်းကြီးမင်္ဂလာပါလေပြေစုံခြင်းဘယ်ထဲမှာပါလဲဘယ်ထဲမှာပါလဲအယုံကလေးတရားတင်းအယုံကလေးလောက်ပါတင်းစီကိုဘာရောက်လာမလဲကောင်းကြီးမင်္ဂလာပြည့်စုံခြင်းရောက်လာမယ်ချစ်တော်ညီကိုမောင်နှမကောင်းကြီးမင်္ဂလာပြည့်စုံခြင်းရောက်လာမယ်ဒါပဲဒီအတွက်ဌာနချုပ်လက်မှတ်လို့လားအတိမတ်ပြုထောက်ခံစာလို့လားမလို့လူတိုင်းလုံးလို့ရလားယေရှုကိုယုံတဲ့လူတိုင်းလုံးလို့ရလားရတယ်ကျွန်တော်လေးအခုတက်သည့်ဘယ်ဌာနချုပ်လက်မှတ်မှမရှိဘူးမရှိဘူးခုတိမရှိဘူးကျွန်တော်ခုတိစံစာကြောင့်လူတွေပြောတဲ့စံစာကြောင့်တကြောင်မှမစင်သေးဘူးခုတိမစင်သေးဘူးတက်ကိုမတက်သေးတာစင်ဘွားဝေလာဝေတပီးတော့ပြည့်တင်တဲ့တစ်ခုပဲတက်ဘူးတယ်တစ်ခါတက်3လတစ်ခါတက်3လတစ်ခါတက်3လဘာစာရွက်မှမပေးဘူးမှတ်ထားလိုက်ဘာတင်တဲ့စင်လက်မှတ်မှမပေးဘူးကျွန်တော်လူတွေကမေးတယ်ဘယ်ကျက်လက်ကြောင်းစင်းလဲဘယ်ကြောင်းမှမစင်းဘူးတပြီးတော့ပြစ်တင်တယ်3လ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 တနစ်မှာအဲ့ဒါပဲတက်တယ်ဘာလက်မှတ်မှမပေးဘူးအခုလိုပဲစမ်းစာပဲတင်တာဒါပဲဘာဒီဂရီမှမပေးဘူးဒါမှတခုပဲရောက်တဲ့နေရာအင်္ဂလိပ်ဟောရတယ်ဒါပဲဟောအမျိုးမျိုးဟောအင်္ဂလိပ်အမျိုးမျိုးလမ်းစာရှာပြီးဟောအဲ့တခုတော့ကောင်းကောင်းတင်တယ်အဲ့ဒီအင်္ဂလိပ်တရားတွေမှာဘာပါလာလဲအခုကောင်းချီးခံစားနေတယ်လေ။ဘဇက်ကပြောတာမဟုတ်လက်တွေ့ကောင်းချီးခံစားနေ။စကားတတ်တတ်မဟုတ်ဘူးလက်တွေ့လက်တွေ့ရှိနေတယ်ကောင်းချီး။ဘာပညာမှမတတ်ဘူး။အခုတည်းကလောကပွဲမရဘူး။ယေရှုကိုယုံတဲ့အချိန်မှာပထမနှစ်ကောလိပ်ပထမနှစ်ကျောင်းသား။ယေရှုကိုယုံပြီးတာနဲ့အိမ်ကလက်မခံဘူးဆင်းလာတာ။အခုတည်းကပထမနှစ်ပဲပြီးသွားပြီ။လူတွေအတိမတ်ပြုတဲ့ကျမ်းစာကြောင်းလည်းမတတ်ပါဘူး။ဘာလို့မတက်ဘူးလဲအမှုတော်ဆောင်ကိုစိတ်ကူးရောမရှိတာဒါကြောင့်မတက်တာအခုမှတက်မယ်ဆိုလဲမအားတော့မအားတော့ဆက်စစ်စားကြည့်ကျန်တာကြောင့်မတက်ပဲနဲ့ဘလို့ဟောလဲခင်ဗျားတို့ကြားနေတာပဲဘလို့ဟောလဲဆိုတာဒါပဲလေဖရာသခင်တက်တည်ပေးလားအေယုံဂလိတရားထဲမှာကောက်ကြီးရှိလားဒါပဲအေယုံဂလိဟောကောက်ကြီးမင်္ဂလာပြေစုံခြင်းရှာကိုရတယ်ရောက်လာမယ်ခမည်းအိမ်ကိုခမည်းဘောအောင်ခမည်းတတ်တာကိုခမည်းမိသားစုခမည်းအသင်းတော်ကိုအာမင်ဒါပဲကျွန်တော်ကမြေချီနာမှာအိမ်တစ်လုံးငှားတယ်ပြီးခဲ့တဲ့18နှစ်18နှစ်လောက်က18နှစ်လောက်ကအိမ်တစ်လုံးငှားတယ်အဲ့ဒီအိမ်အောက်တက်မှာဖျားရှိခိုးတယ်အပေါ်တက်မှာအိမ်ရှင်နေတယ်ဘယ်ဖွဲမှဘယ်ထောက်ခံစားမှမပါဘူးနော်အေယုံဂလိပဲဟောတာအေယုံဂလိပဲဟောတာကျွန်တော်
ဘယ်ကလက်မှတ်မှမရှိအဲ့ဒီအိမ်မှာအပတ်တိုင်းဟောအင်္ဂလိပ်နေဟောညဟောခရစ်စမတ်ဆိုရင်လော့စပီကာနဲ့မော်တော်ကားငါဟိုလိုကဆိုမော်တော်ဆိုင်ကယ်နဲ့လော့စပီကာဟန်စပီကာလေးချိန်သွားစပီကာတော့ဂီတာထားတီတချင်းဆိုပီကတညဟောတဲ့လမ်းလေးဆိုကနေခရစ်စမတ်မှာတော်တော်လေးပဲပြီးပြီယေရှုကယ်တဲ့အကြောင်း9မိနစ်လောက်ပြီးပြတ်တဲ့နောက်လမ်းဆိုတစ်ခုသွားလမ်းဆိုရောပြန်ပြီးတော့အဲ့လော့စအဲဟန်စပီကာနဲ့ဟောတချင်းဆိုပြီးနောက်လမ်းဆုံသွားဒါပဲဟောတာအယုံကလေးတရားထဲမှာဘာပါလာလဲဟာဖျားကြီးအဲ့တော့လည်းကောင်းကြီးပေးသွားတာခရစ်စမတ်မှာတရားပတ်ဟောတာနော်အလုံးဝလုံးဝမခံဘူးပေးလည်းမယူပြောပြီးသားစာထဲမှာတေချာရေးထားတယ်အလုံးငွေပေးခြင်းတိကမှာအလုံးငွေလိုက်ကောက်ပြီးတခြင်းဆိုတဲ့အဖွဲထဲမှာစံတိုးမပါဘူးလုံးဝမကောက်ဖိတ်စာကြည့်တယ်နေတို့အိမ်လာဆိုဆိုမယ်နေတို့ဆုတာမယုံကြည်သူဆုတာမလားဆုတာရင်လာဆိုပြီးဟောမယ်ဆုတာမစရာ7နာရီလာခဲ့မယ်ဆုတာလိုက်ဒီကနေသွားတာ7နာရီတကြားလုံးနဲ့ပါတယ်ယူသွားကြော့အလုံးလက်ကပြေးတယ်တခြင်းဆိုပြီးအဲ့ဆုတာတဲ့လူတွေအင်္ဂလီဟောလိုက်စံပြုတ်တော့သွားမတော့ဘူးစံပြုတ်တော့ဖို့လာတာမဟုတ်ချိန်ကုန်တယ်ကြောက်ပူပူလောက်လောက်ကြီးချိန်ကုန်တယ်မတော့နိုင်ဘူးနောက်တိုင်ဟောမှာဒီချိန်မှာဟောလို့ရတာဒီဇင်ဘာပဲကျန်တဲ့ချိန်ဘယ်သူမှတကားမပွင့်ဘူးနေစံပြုတ်တော့ပြီးချိန်ကုန်သွားမယ်လုံမလုံနဲ့ပြောပြီးသားအစားတောက်ကျွေးခြင်းအလူငွေပေးခြင်းတီးခံပါဒါပဲအဲ့ဒါပဲဟောတာဓမ္မကြီးအင်းဂေလိတရားထဲမှာဘာပါပြီးသားလဲကောင်းကြီးမင်္ဂလာပြည့်စုံခြင်းပါပြီးသားအဲ့ဒါပဲလောက်ပါသူများအိတ်ကပ်ပဲကြည့်မနေနဲ့တထဲအိတ်ကပ်ကြည့်ပြီးဘုရားကျောင်းလာရင်သူ့ပဲကြည့်ကြည့်ပြီးဟောတထေးလာမှာလူငယ်၃ကောက်ပြစ်တယ်ဖះเจ้าတထေးအများထင်ကြည့်ပြီးကောက်တော့အကျွေကြီးပဲထည့်သွားတယ်ပြီးရောမဟာအေယုံကလေးသာဟောဘာပါလာမလဲဒါပဲအဲ့ဒါကျွန်တော်အောက်ထပ်ကိုငားတယ်အရင်ရေနံကြီးတောက်ထားတယ်မှောင်းတာမီးတွင်းတော့တိတ်မလင်းခြင်းမှောင်းမှောင်းမဲမဲအပြင်ကဖြစ်သွားတဲ့လူတွေကပြောတယ်ဆရာတဲ့ဆရာတို့ဖះเจ้าတဲ့မှောင်းမဲနေတာပဲတဲ့အထက်မှာမီးတွန်းတာမီးတွန်းတာသူ့မမြင်ဘူးလေရေးမကြည့်ဘူးဖျားခင်တက်နိုင်အေယုတ်ကလေးပဲဟောလူတယောက်လေဖျားကြောင်းလာအဲ့ဒီလူကအယံထူးဆန်းတာအဲ့ဒီကောင်လေးကလေအယံထူးဆန်းတာကျွန်တော်ကသူတို့ရက်ွက်ထဲမှာချမ်းသာသွားတင်တော့သူတို့ဖျားကြောင်းကလေကျွန်တော်မကြိုက်ခရိယဖျားကြောင်းနေရာလေခရစ်တော်အကြောင်းပြောတာတိတ်ကြိုက်တယ်မထင်နဲ့တော်တော်မကြိုက်ဘူးအဲ့ခရိယဖျားကြောင်းနေရာမကြိုက်တော့ကျွန်တော်ကိုလေပြန်ထွက်လာရင်ရိုက်ဖို့ဆိုဘုရားကျောင်းလူငယ်တွေစုထားတယ်လက်ထိတ်မှာစောက်အပြတ်ထွက်လာရင်တွေ့ပဲအဲ့ဒါဘုရားကျောင်းရဲ့တာသနာမှတ်ထားကျွန်တော်လည်းအဲ့ဒီနေ့ကြမှာလေပြန်လာအရှိရကျွန်တော်ရှိရကားကြီးကြီးရလေလမ်းကလည်းမကောင်းဘူးလေမိုးကလည်းချုပ်ကားကြီးရတူတူတစည်းတည်းနဲ့လမ်းပြည့်သွားရောအိတ်စိုးကမှုတ်တာလီပါပုတ်တော့အိတ်စိုးကမိခိုးရမ်းထွက်တော့နန်တော့လေကျွန်တော်ဆက်မသွားတော့လမ်းကြားတစ်ခုဝင်သွားတာလမ်းကြားနေပြန်သွားရိုက်မဲ့ဘွဲအောင်မှစောင့်နေကျွန်တော်မပေါ်လာဘူးဖယားတကယ်အရှိအမော်တော်ကားတစ်စီးလွတ်လိုက်တယ်ပြီးရောကျွန်တော်လည်းကြော်လို့မရဒီကောင်လေးစဉ်းစားတယ်အဲ့အရသမားတွေလေရိုက်မဲ့အသိတော်လူငယ်အရသမားတွေငါတို့ဖယားကြောင့်ဘာလို့ရိုက်ခိုင်းတာလဲတဲ့ဒီအေယုန်ကလေးဟောတဲ့လူကဲဘာဟောလဲသွားနားထောင်ကြည့်မယ်တဲ့ဆိုပြီးတော့နောက်နေလေအဲ့အဖွဲတွေကတယောက်ကလက်နားထောင်တယ်အဲ့နဲ့တည့်ရပဲစောင့်တာပါမတွေ့တော့တော့မရှိတော့သူတို့လည်းအဲ့လောက်ဒီဇွဲမရှိပါဘူးလာနားထောင်ကျွန်တော်ကျန်းစာတင်တန်းပေးတော့အဲ့ဒီအိမ်မှာလာနားထောင်ကျွန်တော်မသိဘူး तू ပြောမှသိတာနားထောင်နားထောင်ဘာမှလည်းနားမလဲဘူးဘယ်နားလဲမလဲ तू ကမူရစေဝါပဲစွဲနေ तू အစုလည်းမတောင်းပေးဘူး तू တိလည်းမသိဘူးကျွန်တော်အဲ့တော့ဘယ်သူမှစုမတောင်းပေးဘူးကျန်းစာတင်တန်းဆိုကျန်းစာပဲတင်တယ်ဒါပဲတင်ပြီးတာနဲ့ပြန်သွား3-4 ရက်တော့အဲ့မှာတဲ့ 3-4 ရက်လုံးသူလာနားတောင်းတယ်ဘာနားမလဲဘူးပြန်တော့သူ့သူများမိတယ်ဟဲ့နင်မူရစေဝါလဲမချတော့တော့မချတော့နင်ပဲသွားအဲ့တင်တန်းသွားနင်နားလဲလားဘာနားလဲလဲဘာနားမလဲဘူးနင်အဲ့ဆရာဆုတောင်းပေးလားတောင်းပေးဦးတဲ့ဆုလည်းမတောင်းဘူးနားလဲမလဲဘယ်လိုလုပ်မူရစေဝါပြက်လဲတိဦးတဲ့တော်သူမတောက်တော့ဖះလုံးလုံးလားဆုတောင်းပေးမှမဟုတ်ဘူးနော်နားလည်းမဟုတ်ဘူးတ
ကိုရှိတာနှုတ်ဘတ်တော့နားလည်းမလဲပဲနဲ့ဖះเจ้าရောက်လာတယ်တင်းငွေနေတိုင်းဖះเจ้าလဲောက်လာတော့ကျွန်တော်သူ့မသိဘူးမမှတ်မိဘူးဖះเจ้าရောက်လာပတ်တိုက်ဖះเจ้าလာသူလာပြောဆရာတဲ့ဖះเจ้าမောင်းနေတဲ့သိတယ်လို့မောင်းတာသိတာပေါ့စေတုတ်ပါလာတယ်ဟဲ့ဆရာလောက်ဈေးကြည့်တာစေတုတ်ခဈေးကြည့်တယ်ကဘာသိလဲမောင်းလဲရေးပကြည့်ခါတော့ဒီလိုပဲဖះရှိကိုလာတာကြာပြီရတယ်မဟုတ်တဲ့ကျွန်တော်အလကားတုတ်ပေးမယ်တဲ့သူလကားတုတ်ပေးမယ်တဲ့နေတုတ်ပေးလဲဆေးရဝယ်ရမှာလေမဟုတ်ကျွန်တော်မှာဆေးရှိတယ်တဲ့အများကြီးရှိတယ်အယောင်ဆုံးရှိတယ်အဲ့အယောင်နဲ့တုတ်လိုက်မယ်တဲ့ဆရာသဘောတူလာတယ်အလကားတုတ်ပေးမှာအာရေနံကြီးတဲ့မကောင်းတဲ့အယောင်တော့မရှိပါဘူးလေတုတ်ပါကြိုက်တဲ့အယောင်သဘောတူတယ်လို့အဲ့တယောက်ကလေအလကားလာတုတ်ပေးတာ तू ဘာလုပ်လဲတဲ့ तू ကအဲ့ဆေးလိုက်တုတ်တဲ့အလုပ်လုပ်တယ်အိမ်နေကိုဆေးလိုက်တုတ်တဲ့ပေါ်ရစီတဲ့ကောင်တင်းထားတာအကောဘိဇာလေးဘိဇာသူပြောမှသိတာကျွန်တော်ဆရာကိုရိုက်တဲ့ဘွက်တဲ့ပါတယ်အဲ့နေညာလွတ်သွားလို့တဲ့အဲ့တင်နှန်းပေးတဲ့အိမ်ကြီးလိုက်လိုက်နားတောင်းနေတဲ့ကျွန်တော်ဘိတ်ပြတ်သွားတာတဲ့ကျွန်တော်ကနားလည်းမလဲဘူးတဲ့ဆရာတင်တာစုလဲဆရာမတောင်းဘူးတက်သူပြတ်သွားအဲ့ဖခင်เจ้าတိရောက်လာတာတဲ့ကျွန်တော်အလောက်ကအိမ်ကြီးဆေးလိုက်တုတ်ပေးတဲ့အလုပ်တဲ့ဒါပဲအတူစေးဘုံနဲ့ယူလာပြီးတွတ်သူရေနံကြီးချွတ်ပြီးတွတ်သူစေးတုတ်လိုက်တာဖះเจ้าလင်းထိန်သွားတော့ကျွန်တော်ဘာပဲဟောလဲဘာပဲဟောလဲအေးဦးငလီတရားထဲမှာကောင်းကြီးမင်္ဂလာပါလားပါလားတွတ်သူစေးဘုံယူပြီးစေးတုတ်မဲ့လူရောက်လာတယ်ဒါပဲဟာလေလုယာချက်တော်ညီကိုမောင်တို့ကခမားနဲ့ကျွန်တော်တာဝန်ကဘာလို့ဖို့လဲဒါပဲအေးဦးငလီလို့ဖို့ပဲလေအသိတော်ဆွဲဖို့မဟုတ်ဘူးလူမျိုးဆွဲဖို့မဟုတ်ဘူးဖះเจ้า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 ကောင်းကြောင်ပြောဖို့မဟုတ်ဘူးဖះကောင်းကြောင်ပြောဖို့ငါတို့လူမျိုးကောင်းကြောင်ပြောဖို့မဟုတ်ဘူးဖះကောင်းကြောင်ပြောဖို့အာမင်အာမင်အဲ့ဟိုဂေလိဟောဇာမှာခမားစီမှာကောင်းကြီးမြေကပြည့်စုံခြင်းရောက်လာလိမ့်မယ်ဘာလိုတဲ့လိုတဲ့ဟာရောက်လာမယ်လိုတဲ့ဟာဘုရားသခင်ပေးလိမ့်မယ်ဒါပဲချက်တော်ညီကိုမောင်နှမကျွန်တော်ကားလိုတယ်ကားလိုတယ်အလုပ်ရမ်းများတယ်ကားမရှိလို့မဖြစ်ဘူးမတော်ဆိုင်ကတည်းကသွားတာမရတော့ကားလိုတယ်မပူနဲ့ဖျားသခင်ပို့လာဘယ်လိုပို့လဲသိလားမော်တော်ကားရှိတဲ့လူကဟောဖာကန်နေစီးလာညကြီးနာလဲရောက်တော့ရန်ကုန်ကားယူသွားလို့မရဘူးကျွန်တော်စီမှာထားခဲ့တယ်ဆရာခဏထားခဲ့မင်းနော်ထားခဲ့စီအပြည့်ပဲအေးကောင်းတယ်ဆရာလဲတုံဟုတ်ပြီသူရန်ကုန်သွားလိုက်အဲ့ဒီကားကိုတုံသူလည်းပြန်လာပြီကားလည်းယူသွားရောကိုတော်အားသွားရောနောက်တယောက်ကပြန်ရောကားထားခဲ့မယ်ထားခဲ့ကျွန်တော်ကားလိုတဲ့အလူတဲ့ပါပြောလာရောင်လို့တော့အလူမခံဘူးတခါတည်းပြတ်ပြောမယ်ရောင်လို့တော့အလူမခံဘူးအေးငယ်လေးပဲဟောကားလို့ရင်ရောက်လာရောက်တယ်ဘုရားသခင်ပို့တယ်တွတ်သူရောက်လာတာဒါပဲတော့ဘုရားခင်အကုန်တက်နိုင်လားအကုန်တက်နိုင်တယ်ဘုရားသခင်ဘုရားမတက်နိုင်တာဘာမှမရှိဘူးထောင်ထဲမှာတရားဟောခြင်းတော့အဲ့ထောင်ထဲကလူတွေအေးဦးကလေးဟောခြင်းဘယ်လိုဟောရမှန်းမသိတည့်ရကြတော့ထောင်ထဲကစာတစောင်ရောက်လာဆရာတဲ့ကျွန်တော်ထောင်ထဲရောက်နေတယ်တဲ့ရှုပ်ကြည့်သူတယောက်လာဆုတောင်းပေးပါတဲ့တော်ပဲသွားဆုတောင်းပေးစကားပြောရင်ပြောဆုတောင်းပေးနေအဲ့ထောင်ထဲမှာခရစ်စမတ်လောက်ဖို့ဖြစ်သွားရောဒါနဲ့တရားဟောဖြစ်သွားခရစ်စမတ်လောက်ဖြစ်သွားကြည်ဖျားခေတတ်နိုင်လားဖျားသူဟာသူအလုံးလုံးတယ်ဒီနေ့ဓမ္မရှိတဲ့ညီကိုမောင်တို့ကျွန်တော်တို့အလုတ်ကဘာလုပ်ဖို့လဲဒါပဲဒါဆိုဒီနေ့အချင်းချင်းအားပေးရမယ်အတင်းတော့တူတူမတူတူအလုံးတာဝန်ရပါလေလူမျိုးတူတူမတူတူအလုံးတာဝန်ရပါလေမဟောခြင်းရလားမဟောခြင်းရလားစေတနာနဲ့မဟောရင်ဝိညာဉ်နဲ့စေတနာနဲ့ဟောရင်ကောင်းကြီးမင်္ဂလာရောက်လာမလားရောက်လာမလားဒါကြောင့်ဗမာပြည်ပြဿနာကိုကြည့်ခရိယန်นี่ခရိယန်นี่လူမျိုးကဆွဲခိုင်းရဆွဲအေးဦးကလေးမလုပ်ဘူးမလုပ်တဲ့အတွက်ကျွန်တော်တင်တဲ့သင်္ကန်းစာတေချာနားတော့ကြည့်နော်ခရိယန်นี่ဘာကြောင့်အိုးပြစ်အိမ်ပြစ်ထွက်ပြေးရ
ဖျားเจ้านี่ปิดပြီးဘာလို့ပြေးရလဲဘာလို့ဘသူစရာမပြောကိုမျက်စီထဲမှာကိုယ့်ကိုမြင်အောင်ကြည့်ဆရာဆန်တို့ငါတို့စောင်းပြောတယ်မပြောနဲ့တိုက်ဆိုင်ရခွက်လော့ဗမာပြည်ပြဿနာကြည့်အင်းဟုန်ကလေးအတွက်အချိန်ပေးလားမပေးဘူးအတင်းတော်တွေအင်းဟုန်ကလေးတဲ့ငွေထောက်လားမထောက်ဘူးအတင်းတော်တွေအင်းဟုန်ကလေးတဲ့ကိုဖျားเจ้าနေရာပေးလားမပေးဘူးအင်းဟုန်ကလေးတဲ့ဟောကန်းနေရှိတယ်ပေးလားမပေးဘူးလွယ်လွယ်လေးမဲ့အင်းဟုန်ကလေးလာဟောတယ်သူဖခင်ကြောင့် तू လက်ခံလားလက်မခံတဲ့အခါကျတော့ခုသူထွက်ပြေးရတယ်အဲ့နေရာနေအခုအင်းဟုန်ကလေးဟောတဲ့နာမှာ तू လိုက်နားထောင်ရတယ်လိုက်နားထောင်ရတယ်အလကားခရိယန်ဒီဒုက္ခရောက်တာမဟုတ်အတင်းတော်တွေအလကားဒုက္ခရောက်တာမဟုတ်တေချာလေးလာကြည့်ဒုက္ခရောက်ပြီးထွက်ပြေးရတဲ့ခရိယန်ကိုတေချာကြည့်အရင်ကလေးလားသူတို့ဟာအေယုံကလေးကိုလက်ခံလားနှောက်ရက်လားဟောလားမဟောလားဒါပဲကျွန်တော်လေးအများကြီးဗမာပြည်တိုးချူတောင်ကြားသွားပြီကြည့်ပါချက်တော်ကြီးကောင်မလားအလကားဒုက္ခရောက်တာမဟုတ်ခရီးကနေဖယားသခင်ကတကယ်တော့ခမည်းတော်ဒီတိုင်းအေယုံကလေးကြားစေချင်တာပေါ့ဒါခမည်းစီလာတာပဲခမည်းနားမမထောင်တာငါတို့ไกยาပြောထားတယ်လက်မခံရဘူးသူไกยาသူဖျားဖြစ်ငါတို့တင်းတော်ပြောထားတယ်လက်မခံရဘူးကဲစစ်ဖြစ်တော့နေ့တင်းတော်မာထားတယ်စစ်မဖြစ်ရဘူးရလားမသူပြဒုံငနဲ့လုတ်ပလိုက်ပြီကဲဘယ်လိုလုတ်မလဲအတင်းတော်တတ်နိုင်လားအဲ့ဒီကျတော့ဘယ်ရောက်သွားပြီလဲဒုက္ခတဲ့စခန်ရောက်သွားတော့အေယုံကလေးဆီရလာတော့တားလို့ရလားမရဘူးလေအဲ့ကြတော့နားထောင်ရလားအဲ့ကြမှာမျက်ရည်ချပြီးနားထောင်ပြောင်းလဲသွားရောဟိုမှာကလေးကပြောင်းလဲအောင်ဖះလှုပ်တာခမဟိုမှာပြောင်းလဲအောင်လှုပ်ပေမဲ့ရမှာမရတာမရတော့ဒီကိုခေါ်လာရတာပေါ့ဖះသဘောပေါက်လားအလကားမဟုတ်ဘူးအာလုံးအကြောင်းရှိတယ်အာလုံးအကြောင်းရှိတယ်အဲ့လာတော့ဒုက္ခတဲ့စခန်းဒီအေယုံကလေးကိုတားတာရှိလားရှိပြန်ရောအခုကိုမပြားချက်နေပြီလှုပ်လို့တော့မရတော့ပြဿနာတွေကြောင့်အခုတည်းဒုက္ခတဲ့စကန်းတည်းအေယုံကလေးကိုပြန်တားနောက်တစ်မျိုးဘုရားသခင်ကယ်ထုတ်ပြီးရအောင်အေယုံကလေးလှုပ်လိုက်မယ်ဟာလေလုယာဘုရားအကုန်လှုပ်တက်လားအကုန်လှုပ်တက်တယ်မှတ်တာဘုရားမလှုပ်တက်တာဘာမှမရှိဘူးဘုရားအားလုံးလှုပ်တက်တယ်ချက်တော်ကြီးကိုမောင်နှမဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အလုတ်ကဘာလဲအေယုံကလေးနဲ့တက်ကြပါခမဟောပါတတိခံပါအေယုံကလေးနဲ့ပတ်သက်လာရင်ပါဝင်ပါအချိန်ပေးပါကိုယ့်အိမ်မှာနေရာပေးပါကိုယ့်တင်းတော်ကိုတကားဖွင့်ထားပါအေယုံကလေးနဲ့ပတ်သက်လာရင်ကောင်းကြီးမင်္ဂလာပြည့်စုံခြင်းရောက်မလားမရောက်ဘူးလားရောက်လာမှာပေါ့ဟုတ်လားမဟုတ်လားအခုကဒုက္ခတွေပဲရောက်လာတယ်ဖခင်เจ้าဟုတ်ပြဿနာတွေပဲရောက်လာတယ်ဘာလို့လဲအေယုံကလေးကိုသွားပိတ်တာဟုတ်တဘောပေါက်လားဒါကြောင့်မလို့ဒီနေ့အေယုံကလေးနဲ့ပတ်သက်ရင်ပြက်ပြက်တာတာငါဖုခပေးမယ်ပြန်ဆုံးဖြတ်ပါပြန်ဆုံးဖြတ်ပါဖယားရှင်တင့်ကိုအောင်းပွဲအလုံးလုံးပါလိမ့်မယ်ဖယားခင်ကတင့်ကိုအေယုံကလေးနဲ့ပတ်သက်ရအဖုခပေးခိုင်းတာလေဖယားအတွက်လိုလို့မဟုတ်တင့်ကိုကောင်းကြီးပေးခြင်းလို့အာမင်ကျွန်တော်ပြောပြမယ်ကျွန်တော်ဗမာပြည်ရှမ်းပြည်ရမြို့တစ်မြို့နာမည်မပြောပါဘူးရှမ်းပြည်ရမြို့တစ်မြို့မှာတင်တန်းသွားလို့အဲ့ဒီမိတ်ဆွေကသာပြောကုန်ကြစေအားလုံးငါပေးမယ်တဲ့ဘယ်သူမှမထည့်ရဘူးတဲ့ငါတယောက်တည်းပေးမယ်တဲ့ကောင်းတာပေါ့သူပေးတော့သူကောင်းကြီးခံစားမှာပေါ့တင်တန်းတပတ်ခါတင်တန်းစပြီတပတ်ခါတင်တန်းစပြီဒီနေ့ဘာပြောလဲဖယားသခင်ဝိညာဉ်တော်ငါ့ကိုမဖော်ပြဘူးတဲ့ဘယ်လိုလုပ်မလဲဟောကကြော်ညာပြီးပြီလူတွေကလာတော့မယ်လေအကုန်ကျွေးမယ်မွေးမယ်အားလုံးလုပ်ပြီလေတပတ်ခါတင်တန်းစပြီလေဖျားခင်ငါ့ကိုမဖော်ပြဘူးအရင်တော့မဖော်ပြပဲနေပြောသလားအခုတက်မှမဖော်ပြဘူးဆိုငါတို့မလုံလို့မှမရတော့တာဘယ်လိုလုပ်မလဲဟာဒုက္ခပဲအများကြီးကုန်မှာအများကြီးကုန်မှာဒါကြောင့်တထေးနဲ့အလုံးမလုံနဲ့တခါတည်းပြောတာတထေးမယုံနဲ့လုံးဝမယုံနဲ့တထေးတွေဖျားနဲ့ပဲအလုံးလုံဖျားကိုပဲယုံဒါနဲ့ကျွန်တော်မလျှော့ကျွန်တော်လင်မယားနှစ်ယောက်တိုက်မိနေဘယ်လိုလုပ်မလဲ
တင်တန်းတော့လောက်ရမှာပဲအေဥကလီတင်တန်းတော့ပြင်ညာပြီးပြီခမင်းကျွေးမယ်မနက်စာညစာ breakfast အကုန်ကျွေးမှာတပြားမှတင်တန်းကြီးမကောက်ဘူးဘယ်လိုလုပ်မလဲဟိုဘက်ကပြောပြီသူ့ကိုဘုရားမနှိုးဆော်ဘူးတဲ့ okay ချမယ်တဲ့ကျော်မိဘလက်ဆွဲဆွဲအကုန်ရောင်းမယ်ရောင်းပြီးတော့လုပ်မယ်ဘာလို့လဲဆိုဘုရားသခင်ပေးတာပဲဒါလည်းဘုရားကပြန်ပေးမှာပေါ့ဆုပ်ပြလိုက်ရောင်းမယ်ရောင်းပြီးလုပ်နောက်ဆုံးဘုရားကငါတို့ကောက်ကြီးပေးခြင်းလို့ပေါ့ဒါပါပဲကိုစိုက်ရင်သူများရိတ်လားကိုရိတ်လားဒါပဲဆုပ်ပြလိုက်အဲ့ဒါနဲ့ချွတ်ရောင်းတော့မယ်လောက်ပြီတင်တန်းစပြီတင်တန်းပြီးသွားတဲ့အထိမရောင်းရဘူးအကုန်ဝိုင်းပြီးလာပို့ကြတာစံပိုးတဲ့လူနဲ့စီပိုးတဲ့လူနဲ့ဘာတခုမှမရောင်းရတဲ့အပြင်ပတ်စံပါအများကြီးပြန်ပို့လာတယ်အဲ့ဒါအလူမခံတဲ့တင်တန်းတော့အလူမခံဘူးတော့သူတို့ကသူတို့လာပို့တာစံပိုးတဲ့လူနဲ့ငါပိုးတဲ့လူနဲ့စီပေပါပို့တဲ့လူနဲ့သူတို့ကသူတို့လာပို့တာဘာမှရောင်းစရာမလိုဘူးဖယားသခင်ကခမည်းတော်လေးစမ်းနေတာတင်ဘလောက်ဖယားကိုချစ်လဲတင်အေယုံကလေးမှဘလောက်ဆက်ကတ်ချင်လဲဖယားကင်စမ်းနေတာတင်မပါရောရလားတင်မပါရင်ဖရာအလုပ်ပြတ်မလားခါလေးတော့တင်မပါရင်ဖရာအလုပ်ပြတ်မလားဘက်တော့မှမပြတ်ဘူးဖရာခင်တကူရှိတယ်သူ့အေုံကလေးကိုသူ့အတူလောက်သွားမှဖြစ်တယ်အာမင်ယေရှုတယောက်လာတယ်ကားလိုက်မှတင်တပ်လိုက်ပျောက်သွားမယ်ထင်နေလားအေုံကလေးကိုတမန်တော်၁၂ယောက်ထပ်ထွက်လာတယ်တချို့တပ်လိုက်ထပ်ပြီး80ထပ်ထွက်လာတယ်ထပ်ပြီးတပ်လိုက်တချို့120ဖြစ်သွားတယ်။ထပ်ပြီးတက်လိုက်တယ်တချို့ကဘာနဲ့အဝါခုပြန့်သွားတယ်။ဒီသာသနာမြေကြီးရလားဌာနချုပ်ကလားကောင်းငင်ရလားတဲ့သာသနာလား။ကောင်းငင်ရလား။တေချာမတ်တာဒီသာသနာဘယ်ရလာလားလဲ။ကောင်းငင်ရလား။ကောင်းငင်ကလာတဲ့သာသနာအစိုးရတွေပေါင်းပြီးတားအောင်မှမရဘူးဒီသာသနာ။ကောင်းငင်ကလာတဲ့သာသနာတကိုးနဲ့ရှင်တဲ့သာသနာ။ဟုတ်လားမဟုတ်လား။ဒါအောင်မြောင်လုံးဝမှာလားအောင်မြင်ပြီးသားမှာပါဝင်နေတာလား။အောင်မြင်အောင်လားအောင်မြင်ပြီးသားမှာပါဝင်နေတာလားဟာလေလုယာဒီနေ့ကျွန်တော်တို့လုပ်နေတဲ့သာသနာအောင်မြင်အောင်လုပ်တာမဟုတ်အောင်မြင်ပြီးသားသာသနာမှာပါဝင်နေတာပါဝင်နေလူတိုင်းအဲ့ဒီအောင်မြင်ခြင်းအရာတာကိုခံစားရမယ်ဟာလေလုယာဒါကြောင့်ခိုင်းမဆွဲနဲ့လူမျိုးမဆွဲနဲ့အဖွဲမဆွဲနဲ့ဒီသာသနာကအောင်မြင်ပြီးသားသင်မလုပ်လဲဘုရားခင်တော်သူလုပ်မှာဖြစ်တယ်ဒါကြောင့်ဘာပဲဖြစ်ဖြစ်အောင်မြင်ပြီးသားသာသနာဖြစ်တော့ကြောင့်ငါပါဝင်မယ်ဟာလေလုယာငါပါဝင်မယ်ဆိုတဲ့စိတ်ရှိရမယ်အာမင်အဲ့ဒီပုံမှာဘုရားသခင်ရဲ့ကောင်းကြီးမြတ်တဲ့ဆက်ခံစားဖို့ရှိလားမရှိဘူးလားဒါကြောင့်ဒီနေ့ကနေစပြီးဆုံးမကျကြဘာလို့မလဲဘာလို့မလဲဘယ်တဲမှာပါဝင်မလဲလူမျိုးတူဖို့လိုလားဂိုင်းတူဖို့လိုလားအဖွဲတူဖို့လိုလားဘာမှမလိုဘူးအေယုန်ဂေလီထဲမှာသာပါဝင်သူ့အတူအောင်မြင်လာလိမ့်မယ်ဟာလေလုယာသူ့အတူအောင်မြင်လာမှာဖြစ်တယ်တောင်ကြီးမှာမိတ်ဆွေတယောက်ရှိတယ်ဒီအေယုန်ဂလီနဲ့ပတ်သက်လို့သူအမျိုးခရစ်ယာန်အချင်းချင်းလေအယားနိုင်နေတော့လမ်းဘေးအဖွဲလမ်းဘေးအဖွဲဟိုဖျားကြောင့်အကြီးကြီးနဲ့အဖွဲရပြောတာနေတော့လမ်းဘေးအဖွဲပြောရင်ပြောရင်နဲ့ပြောတဲ့လူရဲ့သားသမီးတွေအလုံးလမ်းဘေးရောက်သွားတယ်လမ်းဘေးအဖွဲလို့အပြောခံရတဲ့သားသမီးတွေဒီနေ့ကောင်းချီးမင်္ဂလာတွေခံစားနေရပြီချွတ်တော်ကြီးကိုမမလမ်းဘေးတွေလမ်းကြားတွေလာမပြောနဲ့အေယုန်ဂလီဆိုရင်ခင်ဗျားပါဝင်လာဟုတ်လားမဟုတ်လားအော်ဘယ်ကောင်းကြီးဖြစ်လာတယ်တော့ပေါ့လားဒါကြောင့်မို့အေယုန်ဂေလိကိုမစော်ကားနဲ့နော်စော်ကားရင်အမင်္ဂလာရှိလားမရှိလားရှိလားမရှိလားမစော်ကားမိစင်နဲ့အခုဆွတောင်းပေးမယ်ငါအေယုန်ဂေလိကိုစော်ကားခဲ့တယ်စော်ကားခဲ့တယ်ဆိုတဲ့လူမတည့်ရတင်းဆွတောင်းပေးမယ်တင်းကအေယုန်ဂေလိတရားထဲမှာတင်းစော်ကားမိတယ်ပြစ်မှားမိတယ်ဆိုတင်းနောင်တရဘုရားခင်ခွင့်လွှတ်ခြင်းတင်းစီမှာတက်ရောက်လာလိမ့်မယ်တင်ကိုဖျားမစီရင်ဘူးခွန့်လွတ်တဲ့ဖျားဖြစ်ဒါပေမဲ့တင်ဝခံဖို့လိုတယ်ဝခံတဲ့ပုံမှာဖျားကင်ခွန့်လွတ်ခြင်းတင်ခံစားရမှာဖြစ်တယ်အာမင်ဟုတ်တယ်ငါအေးဥကလေးကိုစော်ကားမိတယ်ဆိုရင်အခုတင်ဝချတောင်းမှန်လို့ရတယ်ဖျားကင်တင်ကိုခွန့်လွတ်မယ်နှစ်ချိန်ဆုတောင်းမယ်ဒါတစ်ချိန်ပြီးနောက်ခေါင်းဆက်တစ်ခုပြောင်းပြီးဆုတောင်းမယ်အေးဥကလေးတရားကိုဘဝမှာစော်ကားမိတဲ့သူများရှိခက်မြန်မြန်ဒီရှေ့ကိုလာခဲ့အခုဆုတောင်းပေးမယ်ရှင်းထွက်လာခဲ့တစ်မိနစ်ပဲချိန်ပေးမယ်ရှင်းထွက်လာခဲ့အင်မတန်ကြောက်စရာကောင်းတယ်အင်မတန်အန္တရာယ်ရှိတယ်အင်မတန်စိုးရိမ်စရာကောင်းတယ်အေယုန်ဂေလိတရားကိုမနှောက်ရှက်ရဘူးအေယုန်ဂေလိတရားတကူရှိတယ်အေယုန်ဂေလိတရားအင်မတန်မှတကူကြီးတဲ့အရာဖြစ်တယ်မနှောက်ရှက်ပါဘူးနှောက်ရှက်မိတဲ့သူများရှိအရှိကိုထွက်လာခဲ့ဆူတောင်းပေးမယ်ရှိလားရှိလားရှင်ထွက်လာပါရှင်ထွက်လာခဲ့ဆူတောင်းပေးမယ်တစ်မိနစ်ပဲချိန်ပေးမယ်ပြီးရင်သင်္ကန်းစနောက်တစ်ခုအတွက်ဆူတောင်းတော့မယ်ရှင်ထွက်လာပါငါအေယုန်ဂေလိကိုနှောက်ရှက်မိတယ်အေယုန်ဂေလိကိုငါနှောက်ရှက်ဖူးတဲ့သူတွေလူရှိထွက်လာခဲ့
တစ်ချိန်လုံးကအေးဂီလီကိုငါနောက်ဆက်ဘူးတယ်အခုတော့မဟုတ်တစ်ချိန်လုံးကနောက်ဆက်ဘူးတယ်တစ်ချိန်လုံးကစီတာဘူးတယ်ငါနားမလဲခဲ့လို့ဆိုတဲ့လူရှိလူရှိဖျားရှိမှဝန်ခံပါတင်းအဆက်ကွဲဖို့မဟုတ်ပါဘူးဖျားသခင်မြတ်တာတင်တာရွေးခံစားဖို့ဖြစ်တယ်တာရွေးဖျားခင်ကျေးဇူးပြုခြင်းကိုခံစားဖို့ဖြစ်တယ်ရှင်ထွက်လာပါရှိခဲ့လားတယောက်မှမရှိဝန်တာတယ်ရှိခဲ့လားအေးဂီလီတယောက်နောက်ဆက်ဘူးလားရှင်းထွက်လာခဲ့မရှိရင်နောက်တစ်ခုဆူတောင်းပေးမယ်အေယုန်ဂေလိထဲမှာဒီနေ့ကနေစပြီးတော့ငါတို့စက္ကတ်မယ်ဆိုတဲ့သူများရှိရင်နော်ဘာပဲဖြစ်အေယုန်ဂေလိထဲမှာငါတို့စက္ကတ်တော့မယ်ပါဝင်တော့မယ်ဘလို့ပဲဖြစ်ဖြစ်ငါတို့အေယုန်ဂေလိထဲမှာလူမျိုးမဆွဲဘူး gain မဆွဲဘူးပါဝင်မယ်ဆိုတဲ့သူများရှိရှိတဲ့နေရာကနေအရှိတ်ကိုထွက်လာပါအခုဆူတောင်းပေးမယ်ကိုဖိုးဆိုရှင်ကျေးဇူးပြုပြီးတော့ worship sound တစ်ပုဒ်ဆိုပြီးပါဘုရားရှင်ကတင်တို့ရဲ့တက်တာကိုမဆာခြင်းနဲ့ကျေးဇူးပြုခြင်းအေယုန်ဂေလိတရားထဲမှာငါတို့ပါဝင်မယ်ကျွန်တော်တင်ကြတယ်ဘာပဲဖြစ်ဒီနေရာမှာเนาะတင်းဆရာမရှိဘူးဒီတင်းတော်တီတီဒီเนาะဒီပါဝင်ခြင်းမှာရှိတဲ့တင်းတော်တွေတီတီကတင်းဆရာမရှိကြဘူးဒါပေမဲ့ဘာပဲဖြစ်ဖြစ်အေယုန်ဂေလိတင်းတို့လောက်ပါဖယားရှင်ကကောင်းခြင်းမင်္ဂလာပြည့်စုံခြင်းပို့လာတဲ့ကမှာတင်းဆရာတွေလက်ရောက်လာမှာဖြစ်တယ်ဖယားခင်စီစဉ်ပေးမှာဖြစ်တယ်အေယုန်ဂေလိလို့ဖို့တင်းအောင်ဆရာမလိုပါဘူး။ဒါပေမဲ့တင်းတို့ရဲ့အတက်တာရင့်ကျက်ဖို့ကြီးတွားဖို့တော့အေယုန်ဂေလိဆရာလိုပါတယ်။အေယုန်ဂေလိနော်။အော်တင်းအောင်ဆရာလိုအပ်ပါတယ်။အဲ့တော့တင်းအောင်ဆရာလည်းဘုရားသခင်တင်းတို့အတွက်အကောင်းဆုံးဖြစ်မဲ့တင်းအောင်ဆရာတင်းတို့ကိုဘုရားသခင်ပို့ပေးပါလိမ့်မယ်။နော်။ကျွန်တော်ဒီမှာဆုတောင်းပေးမယ်။အေယုန်ဂေလိထဲမှာငါတို့အားလုံးလက်တွဲကြမယ်။လူမျိုးမတူဘူး၊ခိုင်းမတူဘူး၊အဖွဲ့မတူဘူး။ဒါပေမဲ့ငါတို့ကအဖေတူတယ်။အာမင်။ဒါကြောင့်အေယုန်ဂေလိတရားထဲမှာကောင်းခြင်းမင်္ဂလာပြည့်စုံခြင်းရှိတော့ကြောင့်ငါတို့လက်တွဲကြမယ်။အာမင်။လက်တွေ့ပြီးအင်္ဂလီထဲမှာပါဝင်ကြမယ်။ဆုံးမကျေချာဖယားရှင်အန်အောက်ဘက်တင်တို့အားဖြင့်ဒီပါဝင်ကြမှာဘုံတော်ထေရှားမယ်။တင်တို့အားဖြင့်ဒီဩစတြေးလျနိုင်ငံတစ်ခုလုံးဘုံတော်ထေရှားလာမယ်။တင်တို့အားဖြင့်တခြားတိုင်းနိုင်ငံတွေမှာလည်းဖယားခင်ဘုံတော်ထေရှားမယ်။ဟာလေလုယာ။အာမင်။ဒါကြောင့်မလို့အတူတကွဆုတောင်းရအောင်။နော်ဖယားရှင်အန်အောက်ဘက်မှာဆာမှာဖြစ်တယ်။ဖယားရှင်အန်အောက်ဘက်ဂျေဇုပြုမှာဖြစ်တယ်။တင်တို့ရဲ့အသက်တာများကိုဆက်ကပ်မယ်။အာမင်။
Lamen nakama di
ပြီးတော့ဆက်လက်ဇလိုက်ခံစားစေတော့ပါဗျာလက်တော်ထဲမှာအနံပါတယ်ကျေးဇူးတော်ကိုချီးမွမ်းနေပါယေရှုခရစ်နာမ၌ယုံကြည်စွာဆုတောင်းရင်ဆက်တဲ့အနံပါတယ်ပါဗျာ